အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်ဖတ်ပြခြင်းတဲ့ဝိတုတ္တူလေးကတော့ဆရာကြီးရွှေဦးတော်ရေးသားထားတဲ့ဒေါက်တာတောင်းထိုင်စုံတော်ဝိတုတ္တူများတဲ့မှာရှမ်းတမြောင်ဆိုတဲ့ဝိတုတ္တူလေးကိုဖတ်ပြခြင်းပါတယ်ခင်ဗျာရှမ်းတမြောင်အခန်းတစ်သွေးရိုင်ထဲမှာမင်္ဂလာကျွန်ုပ်ဒီစုံတော်ကြီးဒေါက်တာတောင်းထိုင်နဲ့ယင်းနည်းစွာပေါင်းတဲ့ဆက်ဆံခြင်းမပြုမီရှေးဖို့က၎င်းအရေးကြီးတော်မှုများကိုဥတောင်းထိုင်လိုက်လံစုံထောက်သည့်အခါအသူလိုက်ပါ၍တွေ့မြင်ရသည်မှစ၍၎င်းစိတ်ကူးကောင်းစာရေးကောင်းပညာသည်ကြီးများရေးသားသောစုံထောက်ဝတ္ထုကြီးများကိုများစွာဖတ်မိလေသည်သို့သောတကယ်ကိုယ်တိုင်တွေ့ကြုံရသောအချို့မှုများမှာဝတ္ထုကောင်းများထက်ပင်ထူးခြားလှပေသည်ထို့သို့သောအမှုများနှင့်အောက်တွင်ဖော်ပြမိအမှုမှာအထူးအံ့ဩဖွယ်တမှုပေသည်ကျွန်ုပ်ဖွင့်လှစ်ထားသောသူနာပြုဌာနတွင်ဆိုရင်ဖွဲ့သူနာတစုံတရားများမရှိသည်နှင့်ဆေးတိုက်ကိုလက်အောက်ဆက်ဝင်နှင့်လွှဲခဲ့၍ထွက်လာခဲ့သောတနေ့ညနေ၄နာရီခွဲအချိန်လောက်တွင်ပြင်းပြင်းရှိသည်နှင့်မိတ်ဆွေကြီးဦးတောင်းထိုင်၏အလောက်ခန်းသို့ဝင်သွားရာမိတ်ဆွေကြီးသည်အနောက်နိုင်ငံပညာရှိသူဦးရေးသားသောလက္ခဏာဖတ်ကျန်းစာအုပ်တစ်မျိုးကိုဖတ်လျက်စိတ်ဝင်စားနေသည်ကိုတွေ့ရလေသည်ထို့အခါကျွန်ုပ်ကခမဒီဘေတင်တွင်လက္ခဏာတွေကိုအယောင်ကြီးမရှိဘူးလို့ကျွန်တော်ကထင်မိတယ်ဒေါက်တာတောင်းတိုက်ကဒီလိုလဲဝေမခံမိပါခလားပြီးတော့လေကို့အယူရှိမရှိကတခြားဘယ်ပညာမျိုးမဆိုစီးပူးကောင်းတာပဲနှုတ်ပြီးတော့ဒီစာအုပ်ကလူ၏အင်္ဂါရုပ်ကိုလိုက်၍စိတ်နေစိတ်ထားနဲ့အချင်းစာရိတ္တကိုပြတော်ကြံနဲ့ရှင်ရေးထားတာကျုပ်တို့မြန်မာမှာလဲစိတ်သာရှင်သောဖျားဟောတယ်ဆိုတယ်မဟုတ်လားလူတကိုယ်လုံးစိတ်ရေးကြည့်တယ်စိတ်ဆိုတာအုံနောက်ထဲကဖြစ်ပေါ်လာတာအုံနောက်ကခေါင်းထဲမှာရှိတယ်ဒီတော့သူတို့ယူဆပုံလဲနီးဆက်တယ်ဆိုเสียပဲထို့ခါကျွန်ုပ်ကဘယ်ပညာမျိုးမဆိုစီးပူးကောင်းတယ်ဆိုတာတော့တဘောကြပါတယ်ထို့သူပြောနေစဉ်တပည့်တယောက်ဝင်လာ၍ဧည့်သည်တယောက်အရေးကြီးသောကိစ္စရှိ၍အမြန်တွေ့လို့ကြောင်းပြောတဲ့ဖြစ်ဦးတောင်းထိုက်ကဝင်ခွင့်ပြုလျာမိတ်ဆွေကြီးကတားထားတယ်နဲ့ကျွန်ုပ်မှထိုင်မြဲထိုင်နေလိုက်လိကျွန်ုပ်ကိုပွဲစားကြီးဦးဆန်လှကလှုပ်လိုက်ပါတယ်ဟုတ်လင်းစလို့ပြော၍ဝင်လာသူမှာအသက်25နှစ်ရွယ်ခန့်ကျွန်ုပ်တို့တကားမြမမြင်ဘူးသောဧည့်သည်ဖြစ်လေသည်ဒေါက်တာတောင်းထိုက်ကမှန်ဘယ်ဦးဆန်လှလဲအာရကန်ကုမ္ပဏီကပွဲစားလားထို့ကဧည့်သည်ကဟုတ်ပါတယ်ကိစ္စရေးကြည့်လို့အခုမြန်မြန်လိုက်ခဲ့ပါလို့မှားလိုက်ပါတယ်ဒီလောက်ရေးကြည့်ရအောင်ဘာကိစ္စများပါလဲသူ့သူမှာကြောမှဓာတ်ဆိုင်လက်တည်နေတယ်အိုးဖြစ်မှဖြစ်ရလေလက်တယ်မပေါ်သေးဘူးဆိုပါတော့ဘယ်လိုက်ရမှာလဲဘယ်ချိန်ဘဲနဲ့တက်သွားမှန်းတော့မသိဘူး38လမ်းထဲမှာမဝေးပါဘူးကောင်းပြီလေလိုက်တာပေါ့မောင်ကဘဒူတုံးကျွန်တော်ကတော့ဘဒူနဲ့မှဘာမှမတော်ပါဘူးအခုသေးတဲ့မစောဖြူတို့နဲ့အခန်းချင်းကတ်နေတယ်တလေကားတည်းပဲတည်တဲ့လောက်ပြောစမ်းပါဦးဒီလိုခမကျွန်တော်ကကြောင်းစရာဒီကနေ့တော့ကြောင်းနေတဲ့ဝက်ပိတ်လို့စောစောအိမ်ပြန်ရောက်တယ်။စောစောပြန်ရတဲ့နေ့မို့လို့တရေကလေးအိပ်ပါတယ်။သူတို့ဖက်ခန်းကခိုင်းတဲ့ချုပ်ကရာကလာကလေးဟာအမားအမားနဲ့အော်အော်ခေါ်ပြီးတကားကိုခောက်လိုက်တာမနာတော့ဘူး။ဒါနဲ့အတော်ကြာတော့မနေနိုင်လို့ဒေါရဖြစ်ဖြစ်နဲ့ထွက်သွားပြီးဟဲ့ဘာလို့ဒီလောက်အော်အော်ပြီးတကားခောက်ရတယ်လဲလို့မေးတော့ကလာလေးကဆက်ကျွန်တော်ကြာလာပြီးခောက်တယ်နော်။အများကြီးခေါ်တယ်နော်။အမားစကားမပွဲဘူး။တကားမဖွင့်ဘူးရိုက်တယ်နော်ကလာကလေးအများကြီးဒီလိုတကားကိုရိုက်တယ်နော်နှိုးမှာပဲအမားဒီချိန်နော်ရိုက်တယ်မှတ်ဘူးတဲ့ဒါနဲ့ကျွန်တော်ကဟဲ့နေစမ်းပါဦးငါခေါ်ကြည့်စမ်းပါဦးမယ်လို့ဆိုပြီးမဆောဖြူမဆောဖြူခေါ်ပြီးတကားခေါက်ကျွန်တော်မိမကပါလာပြီးခေါ်ခေါက်နောက်ဖေးကလှည့်ခေါ်အိမ်ရှိကိုလှည့်ခေါ်မရတဲ့ဆုံးကြတော့အိမ်နီးနားချင်းတွေကလည်းထွက်ကြည့်နေကြတယ်ကျွန်တော်ကသူတို့ခန်းကိုပရင်ပေါက်ကကူးမယ်လို့ကြည်တယ်။သူတို့ခန်းကိုကူးဖို့နင်းစရာတွဲစရာဘာမှမရှိဘူး။အောက်ကနေတက်စရာပိုက်လုံးလဲနီနီနာနာမရှိဘူး။အိမ်သာပရင်ပေါက်နဲ့မိဖို့ဖက်ဘေးပရင်ပေါက်နှစ်ပေါက်ကလည်းတန်တိုင်တွေစိုက်ထားတယ်။အလဲပေါက်မှာတော့တန်တိုင်မရှိဘူး။သူ့ပြင်မဲ့ဘယ်ကတက်လို့မှရောက်နိုင်စရာကြောင်းမရှိဘူး။နောက်တတိယလိုအပေါ်ထက်ကကျိုးနဲ့ဆင်းမယ်လို့ကြံတော့အပေါ်ခန်းကလည်းတကားတော့ပိတ်ထားတယ်။ထို့ကတောက်တာတောင်းတိုက်ကအပေါ်ထက်မှာဘဒုနေတယ်ပြောတာပြောပါကျုပ်ဝစ်စားလဲရင်နားထောင်ပါမယ်အ
အပေါ်ထက်မှာတာမီ၃ယောက်နေတယ်။အမေရဲ့တမီးနှစ်ယောက်ရဲ့တမီးကြီးကဗုဒ္ဓဘာသာမိန်းကလေးကျောင်းမှာဆရာမ။တမီးအငယ်ကတော့စာတင်သုံးပွဲရှိသေးတယ်။ဒီကနေ့တော့လှပြင်းနေမှုကျောင်းပိတ်လို့မနဲ့စစောကလေးကအလေတော့ရမှာဥပုပ်ဆောင်သွားကြတယ်။မိုးချုံမှပြင်မဲတဲ့ကြားပါတယ်လေပြောတာပြောပါအခန်းထဲအဝတ်လေးရမှပြန်ပြောလေသည်ထို့ကဧည့်သည်ကဆက်လက်၍ကျွန်တော်လဲဘာလို့ရမှန်းမသိဘူးတကားကိုတွန်းကြည့်တော့အပေါ်မင်းတုတ်ရောအောက်မင်းတုတ်ရောထိုးထားတယ်လှေကားဆိုလဲအနီးနားမှာဘာမှမရှိဘူးဒီတော့တကားကိုချိုးဝင်မယ်လို့စိတ်ကူတယ်ကျွန်တော်မိမကမတော်တာမဟုတ်ပါနဲ့လို့ဆိုတာနဲ့ပလိတ်ခေါ်မယ်ကျန်တယ်ထို့ကကျွန်တော်ကအတူနေတဲ့လူမရှိဘူးလားအဲ့ဒါကအတူနေဆိုညံ့ညလာရတဲ့တော်ကြီးကကြည်မြင်တိုင်ကမိုးချုံမှလာတယ်။ခိုင်းတဲ့ချူကရာကလေးကမနဲ့ဆွဆွလာပြီးဆက်တနာကြီးပြင်းနေ။ညနေချက်ချင်းပြုတ်ချင်း၃နာရီခွဲ၄နာရီလောက်လာတယ်။အခုသူညနေဖက်လာတာပဲ။ထို့ကကျွန်ုပ်ကသူ့ယောက်ျားမရှိဘူးလား။အဲ့ဒါကသူ့ယောက်ျားကတတ်သူရှာဖွေစမ်းတတ်တဲ့ပုံစီမှာအလုပ်လုပ်တယ်။တခါတခါရှမ်းပြည်နယ်ဘက်ကိုတက်သွားရင်တော်တော်နဲ့မပြန်ဘူး။ဟိုကနေပြီးလှခတာပို့ပို့နေတယ်။ဒီတော့နေ့ဆိုရင်သူတယောက်တည်းပဲ။ညလာရတဲ့တော်ကြီးဆိုတာကလည်းကျွန်တော်တို့မြင်ဘူးယုံပဲရှိတယ်။ဘယ်လိုက်ခေါ်ရမှန်းလည်းမသိဘူး။ဒါနဲ့အိမ်ပေါ်ကစင်းတုံးကတော့ပလိတ်ခေါ်ရအောင်စင်းတာပဲ။အောက်ရောက်တော့အခုခေါ်ခိုင်းတဲ့ပွဲစားကြီးဦးဆန်လှဟာမော်တော်ကားနဲ့တခါတခါလာတော့မတ်စောဖြူရဲ့ဦးကြီးလို့ပြောတန်ကြားဘူးတာနဲ့ပလိတ်ကိုရှေးအားတကြီးနဲ့သွားခေါ်လို့ဖြစ်သေးမထင်ဘူးလေဆိုပြီးအဲသူ့အိမ်ရင်သွားတာပဲ။ပွဲစားကြီးနဲ့အစင်းနဲ့တွေ့လို့လိုက်လာတာထိုးစင်တွင်ဒေါက်တာတောင်းထိုက်အဝတ်များလဲလှယ်ပြီး၍ထွက်လာလေသည်ပြောလေဆက်တာပြောဖနှက်စီရင်သွားရင်လာရင်နားထောင်တာပေါ့ထို့ကဲ့တဲ့ကဆက်လက်၍အိမ်ရောက်တော့ပွဲစားကြီးလည်းကြံရမရတော့ခိုင်းဒီလိုနေလို့တော့မဖြစ်ဘူးတကားချိုးဖွင့်မှပဲလို့ပြောတာနဲ့ရှောက်လာတဲ့ဖနှက်ချုပ်ကလားစီကတူကြီးယူပြီးအောက်တကားပေါင်ကိုရိုက်လိုက်တော့အောင်မင်းတို့ထိုးတဲ့ကွင်းကတော့ကျွတ်ထွက်သွားပါရဲ့အပေါ်မင်းတို့ကတကားရွက်ကိုရိုက်ချိုးပြီးအပေါက်ဖြစ်တော့မှမင်းတို့ဆွဲချရတယ်အထဲရောက်တော့အိမ်ရှိခန်းမှလည်းမရှိအိမ်ယာပေါ်မှလည်းမရှိမိဖို့ခန်းလှမ်းကြည့်လိုက်တော့သွေးချင်းချင်းနေတဲ့ထဲမှာတုံးလုံးလဲနေတာမြင်တော့ကျွန်တော်တို့နှစ်ယောက်သားအံ့အားသင့်ပြီးရုတ်တရက်အနားတော်မသွားဝင်ဘူးတော်တော်ကြီးကြမှာအနားကပ်ကြည့်လိုက်တော့အသက်မရှိမှန်းသိတယ်ပွဲစားကြီးမှလည်းခြေမကင်မီလက်မကင်မီနဲ့အိတ်ခန်းနဲ့အိမ်ရှိခန်းကိုကူးချီတန်းချီဝင်လိုက်ထွက်လိုက်ဖြစ်နေတယ်။ကျွန်တော်ကပလိတ်နဲ့ဆရာဝန်ခေါ်မှဆိုတော့မှတတိယပြီ။ပလိတ်တိုင်ရင်ဆေးရုံကလွတ်မှာပဲ။ကတ်တော့နေတယ်။အပြန်မဝင်နိုင်တာပေါ့။ကျုပ်ကဒေါက်တာတောင်းထိုက်ကိုအရင်ကြည့်စေချင်တယ်။ကျုပ်မိတ်ဆွေပဲ။မဟာဗန္ဓုလပန်းချန်လန်းပလိတ်ရုံးသိကြီးနာကသူ့ဆုံတော်လှုပ်တိုက်ကိုသိသလား။ကျုပ်ကအမြန်လာပါလို့ပြောပြီးခေါ်ခဲ့ပါလို့မှားတာနဲ့လာခဲ့ရတယ်။ဦးမရောက်ခင်အလောင်းကိုဘသူမှမကန်ရမထိရစေဘူးလို့မှားလိုက်သေးတယ်ဒေါက်တာတောင်းထိုက်ကအဲ့ဒါကောင်းတဲ့နည်းပဲပွဲစားကတော်တော်အချက်ပိုင်နေအခုသွားရမှာ38လမ်းဘယ်ဘလောက်ကြတယ်လဲထုခါအဲ့တဲ့ကကုံတင်လမ်းနဲ့မဟာဗန္ဓုလလမ်းကြားကဘလောက်ပါပဲအနည်းကလေးပါအိုးဒါဖြင့်ပန်းစိုးတန်းကနဲ့ကတ်လက်တာပါကလားအောက်တို့ဆင်းလာကြ၍လူလျှောက်တော့ပလက်ဖောင်းလမ်းပေါ်သို့ဆင်းမိတော့ခါဧည့်သည်ကတက်ကြပါအဲ့ဒါပွဲစားကြီးကားပါပဲကျွန်တော်တော့ပန်းစိုးတန်းကမှဆင်းနေရေးခင်မယ်ဥတို့စီးတော့လိုက်ပါဒရိုက်ဘာအိမ်ခန်းကိုသိပါတယ်38လမ်းသို့ရောက်တော့ခါအိမ်ရှိတွင်လူများဝိုင်းအောင်နေဒီကိုမြင်ရတဲ့နဲ့ဒရိုက်ဘာပြရန်မလိုတော့ချေကျွန်တော်တို့အိမ်ပေါ်သို့ရောက်တော့ခါပလိတ်များမှာကျွန်တော်တို့အရင်ရောက်နေဒီကိုတွေ့ရလေသည်သို့တော့ပွဲစားကြီးဥဆန်လှကပလိတ်များအားခိတ္တဆိုင်ငံ့ရန်တာစီပြောဆိုနေကြောင်းတွေ့ရလေသည်ထို့ကတယောက်တော့ပလိတ်ကကျွန်တော်တို့တော့တားလို့ရပါတယ်အင်စပက်တော်တော့တားလို့ရမယ်မဟုတ်ဘူးအခုခေါ်လွှတ်လိုက်ပြီဟုပြောစဉ်လှည့်ကြည့်လိုက်တော့ခါဒေါက်တာတောင်းထိုက်ကိုမြင်လျာအဝမှလမ်းဖယ်ပေးလိထို့ကပွဲစားကြီးဦးဆန်လာကဟောလာပြီဒေါက်တာကြီးကိုမျှော်လိုက်ရတာပလိတ်တွေလည်းတားမြစီးမြနဲ့ဒါကြောင့်ဟိုကျောင်းဆရာလေးကိုမာလိုက်တာကက်ကိုအပြတ်မဝင်တိုင်ပါလို့ဒေါက်တာတောင်းထိုက်ကသူတို့ပလိတ်တန်းလျားကလှမ်းခေါ်လိုက်ရင်ကြားတယ်ဒီနားတွင်ကတ်နေတာပဲလူတွေပြင်ဖက်မှာဒီလောက်အောင်နေတော့တိရောပေါ့ဘယ်လိုဖြစ်ပုံလဲပြောစမ်းပါဦးထို့ကပွဲစားကဟိုကျောင်းဆရာကလေးမပြောပြဘူးလား
ူတိတလောက်တော့ပြောပါတယ်ကျွန်တော်လည်းအထူးမပြောသက်ပါဘူးအလောင်းနာလာကြည့်ပါတော့ဟုဝမ်းနဲ့စိတ်မသက်သာတော့အံဖြစ်ပြော၍အလောင်းရှိရာမိဖို့ခန်းဖက်သို့ခေါ်သွားလေ၏အသက်20ကျော်အရွယ်မဆော့ဖြူဆိုသူမိန်းလေးမှာအိုင်ထွန်းနေတော့သွေးကပ်ထဲတင်မြင်လိုက်လျင်အသေးနာစရာဝင်ပေါက်ထွက်ပေါက်တကားဝါနဲ့တက်တဲ့မိဖို့ခန်းလေကောင်တွင်လဲနေဒီကိုမြင်လိုက်ရတော့ကဦးကြီးဖြစ်သူပွဲစားခြင်းဦးဆန်လောက်ကိုမပြောထားပြီးဆရာဝန်လောက်တို့ကျွန်ုပ်ကိုယ်တိုင်ပင်လည်းအသေးတုံဦးတုံရှိမိလေသည်ပွဲစားကြီးကဆရာဝန်ကြီးလည်းပါလာတကိုကဲစမ်းသက်ကြည့်စမ်းပါဦးကြည့်တော့ကြည့်နေတာပေါ့လေအသက်မရှိကြောင်းရှိကြောင်းတော့အထူးကြည့်နေဖို့မလိုပါဘူးသွေးပဲစုပ်နေမှာပဲဟုပြော၍ဆန့်လက်ရှိသောဘယ်ဘက်လက်ကိုခံကြည့်လေ၏ဒေါက်တာတောင်းထိုက်ကအေးပဲနေမင့်ကိုအလောင်းကိုပလိတ်နဲ့ဆံရဆာဝင်များလာအောင်ထားဖို့ရှိတယ်ဒီတွင်းမှာအရေးကြီးတာကအလောင်းနေပုံနဲ့အခန်းကိုတပ်ပုံရယူဖို့ဟာပထမလုပ်ပဲဟုပြောပြောဆိုဆိုဆောင်းလာတော့တပ်ပုံကူးကင်မရာကလေးကိုဖွင့်၍အိမ်ခန်းတွင်းမှအလောင်းနဲ့ပရင်ပေါက်များကို၎င်းပရင်ပေါက်ဖက်မှအပြန်အလှန်၎င်းဘေးထရန်တစ်ဖက်တစ်ချက်ကို၎င်းအမျိုးမျိုးရိုက်ကူးပြီးနောက်မိဖို့ခန့်ကျယ်ဝင်းနဲ့တကွအလောင်းလဲနေပုံအကွာဝေးမှဆ၍ပရင်ပေါက်များပါမကျန်တိုင်းထွာ၍ပုံထုပ်ဆွဲယူမှတ်သားလေသည်အခန်းနှင့်ထွက်ပေါက်မရှိတော့ခန်း၎င်းနောက်ဒေါက်တာတောင်းထိုက်သည်အိမ်ရှိအိမ်နောက်မှဆ၍ဤအခန်းကိုအပြင်အပမှမိတိနင်းနှင့်လူဝင်၍မိတိနင်းနှင့်ပြန်ထွက်နိုင်မည်ကိုပါတေချာစွာကြည့်ရှုပြီးနောက်ဒေါက်တာတောင်းထိုက်ကဒီအခန်းကိုဝင်နိုင်ထွက်နိုင်ရန်လေကားတကားပေါက်မှလွှဲရမရှိအကယ်၍အဝင်မှအိမ်ရှင်ကိုယ်တိုင်ကဖွင့်ပေးလို့အထဲရောက်တည်ထားအထွက်ကိုတက်တက်လူဘဲလိုထွက်နိုင်ပါလေတကားမှလည်းအပေါ်ကလန်အောက်ကလန်ထိုးထားတယ်ထိုခိုက်တွင်ပလိတ်အင်စပက်တော်နှင့်ဆေးရုံဆရာဝန်ရောက်လာကြလေ၏ရှေးသို့မဆက်မီဤနေရာတွင်အိမ်နေပုံလမ်းနေပုံနှင့်အခန်းဖွဲ့ပုံကိုအနှဲငယ်ဖော်ပြရန်လိုလေသည်တေသူမဆောပြူနေသောတိုက်မှာ38လမ်းအရှိတ်ဘက်တန်းအလေးကျကျဖြစ်၍ပန်းစိုးတန်းပလိတ်တန်းလျာအဆောက်အုံနှင့်ဓားလွယ်ခုတ်ပေနေရကြွကြွများအောက်ဖက်တွင်တည်လျက်38လမ်းနောက်ဖက်တန်းတိုက်များကိုကြောခိုင်းလျက်ရှိတိုက်မှာ၃ထက်ပေ50မျက်နှာစာကိုပေအဝက်ခန်းဖွဲ့၍စောက်ထားခြင်းကြောင့်အခန်း12ခန်းရှိမဆောပြူနေတော့ခန်းမှာမြောက်ဖက်အစွန်ဆုံးအလေထက်ဖြစ်၍အပေါ်ဆုံးထက်တွင်ရခင်ကျောင်းဆရာလေးပြောသည့်အတိုင်းမိမသားသားမိ၃ယောက်နေလေသည်၎င်းနှင့်တက်တက်အောက်ဆုံးထက်မှာဟိန်းနူလူမျိုးစေးတုတ်ကလားများနှင့်တရဝံကလားများစုပေါင်း၍နေကြလေသည်အင်းရှိမျက်နှာချင်းဆိုင်တိုက်မှာတောမတ်စ်ဂိုတောင်ဖြစ်လေနောက်ဘေးတန်းတိုက်များမှာသုံးထပ်တိုက်တန်းဖြစ်၏ဆေးရုံဆောင်ဝင်ကအိုးကြည့်စမ်းပါမြို့လေပလက်ကနဲ့ကပ်ပြီးနေ့လေကြောင်တောင်ကြီးလူသတ်မှုဖြစ်တယ်ဆိုတာဟုအင်စပက်တော်ဖတ်တို့လက်၍ပလက်များပေါ့ရော့၍ဆရာဝန်များဟိုလိုက်ရသည်လည်းရအလုတ်များသည်ဟုဗဇက်ကမပြောတော့လေမျက်ရိပ်မျက်ကဲဖြစ်ကြည့်နေလေ၏အင်စပက်တော်ကခမားတို့ကတစိမ့်ရှိရင်ပလိတ်တာပြစ်ဖို့မှကျန်နေ။တိုင်းမီကပလိတ်ကိုတည်ပြီးအကူညီမပေးတော့မခတ်ဘူးလား။ဆေးရုံဆရာဝန်ကဒါလည်းပလိတ်ပေါ့လို့မဟုတ်လား။ဒေါက်တာတောင်းထိုက်ကနှခမ်းပဲ့ချင်မီးမမုတ်ချင်ပါနဲ့လေ။အစိုးရသားချင်းတယောက်နဲ့တယောက်အတိုက်ခံလုပ်နေစရာအခါမဟုတ်ပါဘူး။ဒီဟာတွေတိုင်းရေးပြေးလိုက်စားတဲ့လူတွေအတွက်ထားပြီးကို့ဝတ္တရားကိုဆောင်ရွက်ကြပါဦး။ဟုစကားပိတ်ပြောလိုက်တော့ခါမှမိကိုရင်နေတတ်သလိုငြိမ်သွားပြီလင်ဆရာဝန်လောက်သူကအလောင်းနာကပ်၍ကင်တွယ်ကြည့်ရှုလေ၏ထိုအခါဆရာဝန်ကအသက်ကုန်ပြီတေတာနှစ်နာရီသုံးနာရီခန့်ရှိရမယ်ဒေါက်တာတောင်းထိုက်ကဘယ်ကနိုင်မလဲလူသေပြီးနောက်အလောင်းကိုဆန်းသက်ကြည့်ခြင်းဖြင့်တေသည့်အချိန်ကိုဆုံးဖြတ်သောဆေးပညာသည်အမျိုးမျိုးကိုပြောပြီးနောက်နိုင်မှန်ကွဲပြီး7နာရီခွဲတွင်ရက်နေတယ်ဒါကြောင့်အသက်ပျောက်တာ9နာရီကျော်ကျော်ရှိနေပြီဆေးရုံဆရာဝန်ဒီမိမိစကားမှားရခြင်းအတွက်မကြေနပ်ဟန်လက္ခဏာရှိလေ၏ဒေါက်တာတောင်းထိုက်ကဒီမိန်းကလေးဒဏ်ရာရပြီလေတော့လက်ကိုဆန့်ပစ်လိုက်ရမှာဟိုဘက်ကကြောင်ရုပ်စုံနဲ့လက်ပတ်နာရီကိုစောင့်မိပြီးနာရီရက်သွားရမယ်ငရုပ်စုံနှခမ်းပေါ်နဲ့စုံခွက်ထဲမှာနိုင်မှန်ကွဲတွေကျနေပုံကြည့်ပါတော့ခိုင်းဒဏ်ရာကိုကြည့်ပါဦးဆရာဝန်ဒီစကားတုတ်ပြန်မပြောဘဲမျက်မှောင်ကျိုလျက်ဒဏ်ရာကိုစုံစမ်းရပေပလက်ပြင်အောက်တွင်ဓာဆိုင်လက်ရှိဒီကိုတွေ့ရလေသည်ထို့ဓာမှာအစုံးဝင်၍ငွေခွေးကလေးများကုတ်ထားလျက်အလဲတွင်မြင်းမီများပတ်ထားသောတရိုးလုံးလေးကိုသာမြင်နိုင်လေသည်ဒေါက်တာတောင်းထိုက်သည်တရိုးကိုပေါင်တာမုတ်များနှင့်ဖြူးကြည့်ရာလက်ပုံစံမရှိကြောင်းသိရှိပြီးနောက်ဓာကိုဆွဲထုတ်၍
ဒါရွားနဲ့တန်ရနေပုံကိုကြည့်ပြီးတခါလားဆရာဝင်ကဒါသွားဟာအတော်ရှည်လျားပုံထောက်တော့နှလုံးကိုထိတယ်လို့ယူဆရမယ်တောက်တာတောင်းလိုက်ကအတော်ရှည်လျားတဲ့လုံမနေစမ်းမနဲ့ဟုတ်ပြောလေအိတ်ထဲမှာစပရင်နဲ့ခွေထားသောတံပတ်ပေကြိုလေးကိုထောက်၍တိုင်ပြီလင်းချောက်လက်မှရှိတယ်နှလုံးကိုထိရုံမဟုတ်ဘူးထောက်ချင်းပေါက်သွားတဲ့အတွက်ပွဲချင်းပြီးတည်တယ်လို့တတ်အပ်စုပါတယ်အင်စပက်တော်က ပေပက်လက်ပြမှာထိုးထားခြင်းကြောင့်ထိုးတဲ့လူဟာပေတန်ရမယ်ဟူ၍ဖြဲ့၍ပြောလေသည်ဆရာဝင်ကစိုးနိုင်ပါတယ်တောက်တာတောင်းထိုက်ကတရုံးနဲ့ဓာသွာနှစ်ဌာနကြီးချင်းဖြင့်ဒီလောက်သေးသေးတဲ့ဓာယုတ်ကလေးနဲ့အစုံးဝင်အောင်ထိုးဖို့ရဖြစ်နိုင်ပါမလားဟုပြောရွေ့တရုံးကိုတိုင်းထွာပြတော့ကတရုံးမှာသုံးလက်မှခွဲမြရှိ၍အလုံးမှာဖောင်တိန်ကလောင်ရွယ်ငါးမူလုံးတတကလေးမြရှိကြောင်းတွေ့ရ၏ ဝင်းအောင်ထိုးတိုင်နေထားအောင်တနောက်ကိုလက်မနဲ့ပိတ်ပြီးတအားထိုးမှဖြစ်မယ်ဒီလိုဆိုရင်မြင်းမိပေါ်မှာလက်ပုံစံမကြံခက်တိတိုင်အောင်တနောက်မှာပိတ်ကွတ်ထားတဲ့ငွေခွေးပေါ်မှာတော့အထင်ရှားကြံခက်ဖို့တင်တယ်တို့တော့မြင်းနဲ့တိုင်ပဲလက်ပုံစံရဲလို့အစနကလေးများမှမတွေ့ရဘူးအင်စပက်တော်ကထိုးထားတဲ့လူကတရုပ်ကိုလက်ကင်ပွားနဲ့စုပ်ကင်ထိုးရင်ကောတောက်တာတောင်းထိုက်ကကောင်းပြီလက်ကင်ပွားနဲ့ပဲ
ြက်သွေးစွန်ပြီးသားအဝတ်ကိုဘယ်လူမျိုးမှအိတ်ထဲထည့်ယူမတော်ဘူးဒီမှာပဲချပစ်ခင်မှာပဲအင်စပက်တော်ကဒီဟာလဲတလောက်အရေးမကြီးပါဘူးလာတိုင်းနဲ့ចောင်းစာလေးပြောတာကိုထောက်တော့တက်တဲ့လူဟာပြန်ထွက်တဲ့လမ်းမရှိဘူးလို့ပြောတယ်ဟိုရေစီတိုင်ကြီးထဲမှာကြည့်ပြီးဗလားဟေးအမှုထားတယောက်လာစမ်းဟောဟိုအပေါ်တက်ပြီးတိုင်ကြီးကိုဖွင့်ကြည့်မင်းတို့တဲအားတဲ့ကောင်တွေကိုဒီလိုနေရာမျိုးကိုလာရင်လက်နှိပ်တမိကလေးပါလေးစောင့်ခဲ့ရတယ်ကွာထို့ကတော့တောင်းထက်ကအိတ်ထဲတွင်ဖောင်တင်ကလောင်တန်တစ်ပွဲချိတ်ထားသောလက်နှိပ်တမိကလေးကိုလှမ်းပြီးလက်ဒီဟာနဲ့လည်းမြင်နိုင်ပါတယ်အစ်စပတ်တော်ကခိုကပ်ပုံးစရာတိပြင်းမရှိတော့တက်ခန့်ထွက်သွားတာမှန်ပဲဘယ်နည်းနဲ့ထွက်သွားတယ်ဆိုတာတော့နောက်မှစုံစမ်းရင်ပေါ်လာမှာပဲဒါထက်ပစ္စည်းဘယ်၍ဘယ်များပါတယ်သိပလားတည်တဲ့လူရဲ့လက်နဲ့နားကိုကြည့်ရခြင်းအဖြစ်လက်ကောက်ငကတ်အမြဲဝတ်ဆင်တူတယ်ဒီပစ္စည်းများမရှိတာကိုထောက်တော့ပစ္စည်းအလိုရှိလို့လူတက်တာပဲဒီမိမဘာပစ္စည်းများဝတ်တက်တယ်ဆိုတာဘယ်သူသိတယ်လဲဟေ့ချုကရာနင်ဘာသိတယ်လဲပြောစမ်းချုကရာကဘာဘူးဟုလက်ဝါးနှစ်ဖက်ကိုရှေ့တွင်မှောက်ချီလန့်ချီပြုလက်နားမလဲဘူးအမအခုဖျားခေါ်တော့ပြီလားဟုအလောင်းဘက်သို့လှည့်၍ခြေပြားထောက်လက်ကြည့်သည်တွင်အင်စပက်တော်ဒီစိတ်မရှိနိုင်ပဲတဲ့ဒီခွေးကလေးဟာမေးတာတော့မပြောဘူးသူ့ပြန်ပြီးတန်တော်ဦးတင်နေရအောင်တော့မလို့ဟေးမူထတယောက်ဒီအော်နာဝမ်းကြာကလာချီလေးကိုတော်ရချုပ်ထားလိုက်စမ်းကွာကြာကြာနေရင်ငှက်ဖက်တော့နဲ့ပေါက်မိလိမ့်မယ်ထိုးစင်တွင်အင်စပက်တော်နဲ့သူကံမပြန်လိုက်ပါလာတော့တဖက်ခန်းတွင်နေသူចောင်းဆရာလေးသည်စကားမပြောဘဲရင်ကုန်နေရမှာမဆောဖြူနေတိုင်းဝတ်စင်နဲ့လက်ဝက်လက်စားကတော့စိန်ချေနှစ်ပန်းကျိုးလင်လက်ကောက်တစ်ဖက်တစ်စင်မြောက်ကိုစိန်ရံနဲ့လက်ဆွတ်တကွင်းနဲ့ဆွဲကြိုးတကုံးပါပဲထိုခါမှပွဲစားကြီးဥဆန်လာကလည်းသတိရပြီလင်ဟုတ်တယ်ကျုပ်တူမဝတ်စားနေတာခုပြောတဲ့အတိုင်းပဲပြောတံကိုကြားတင်တဲ့တပြန်နဲ့အင်စပက်တော်ဒီအဲဒီလိုရင်လည်းဖြစ်ရမယ်နားနဲ့လက်ကိုမြင်ကလေးကသိပါတယ်လို့ကျွန်တော်မပြောဘူးလားဟုမိမိယူဆချက်မှန်ကြောင်းကိုအလွန်ကျေနပ်စွာဖြင့်ငြိမ်ရင်ရှက်ရည်ပြောလေထိုမှဆက်၍လက်ကလက်ပတ်နိုင်တော့မှန်ကွဲလို့သူမယူတာပဲပစ္စည်းပြောက်တာလည်းသိရပြီနောက်စဉ်းစားဖို့ကဟုသွေးသောနေရာတွင်ဒေါက်တာတောင်းထက်ကစကားဖြတ်လို့ပွဲစားကြည့်ခမည်းသူမဟာယတနာ၃ပါးဖရာတရားတော်တော်ကြီးညိုသလားပွဲစားကြီးကကြီးညိုဆိုဘာပြောစရာရှိသလဲဥပုပ်တဲ့ရင်ဘတော်မှမပြက်ဘူးအုပ်ဖို့ဆရာတော်ခိုင်းရဒွာရတွေပဲတီလာကိုတောင်ဆယ်ပါးခံယူစောက်တည်တဲ့လူစုတွေပဲဒေါက်တာတောင်းထက်ကဒါဖြင့်ကျွန်တော်တခုပြောပြစေထားတတ်တဲ့နေရာမှာပစ္စည်းတွေကိုရှာကြည့်စမ်းပါတွေ့ပါလိမ့်မယ်ထိုခါပွဲစားကြီးတည်ဥစွာအစသူမမဆောပြူအိတ်တော်အိတ်ရခေါင်းအောက်တွင်ကြည်လျာမိမများကင်တော်လက်ကင်တည်းအိတ်ထဲတွင်အထက်၌ဖော်ပြသောစိန်ရွှေလက်ဝက်လက်စားအလုံးကိုတခုစီစက်ကူနှင့်ပက်လက်တေးချာစွာထည့်ထားသည်ကိုတွေ့ရလေ၏အခန်းသုံးဇာတယူပတိတ်ခါပုတ်ပွဲစားကြီးသည်သူမ၏လက်ဝက်လက်စားများကိုမြင်၍
湾内的菜，乌冬菜地本锅，按熬下的呢。白卤面老味地的嘞，好没来意。到达冬菜个，地卤边，乌帮内来皮的，一到那冬巴嘞，干香的，好好是白薄的嘛，那配的快，单篮子飘点塌塌过来面的。每个人啊，吃的那块钱了嘛，他都看下来说了，白卤身上吃痛嘞。乌布烧了满满的米，那配到梅路飘的多嘛？他偷钱看下他片没？刚比乌布烧人，都过个十八天的路子下来，十八天人血味没味也不。大家来为了三年下，等些他的梅路啊，对报他吧。土家叫啥子个？你把我见到眉毛地高地白里面，没几把我没。土家叫啥子？啊，看把我都吃完。嘿，没等等，看那地板骨干什么？没下去了，偷看没等等看，澳门那个盲队，哥们那边是呢，在哪弄了吧？没职业跑步，地马路面皮，阿带动乌东西弄了，这啥人对什么被修了修？工业队这边不生的菠萝不呢？没下去嘞，地价标标是肉，偷看涨些哈，哎，大片没拉进呢，后面少票，乌波上面标准加的啦，没等等看。好的，都看来少年家带十八倍，不算学员没干部，这马上走了过路了了么好路，没上下步，偷看江山个，啊东个那个巴拉亚的，得派干队都变回来约。好的，少年的，目标走了十八，学员没干部的，到达到那个，好吧，为了打扰地不过，好的了配一回嘛，了配一个票内中，咱也压那边，容易加多宝，那个那超巴拉。偷看 inspector 个，到达这乌当台表内保安皮，果然面面露白，才那个白露面嘞，种种里啦，乌得要的保安皮表里，到达当台个，后边有了毛，上脚木，后个出来呢闹边皮来嘛，出来的等闹有呢，咱们这里呢上顿的路皮路，地老稳了不，挨了讲不会前边代表路，后边个那个嘞，种有树呢上面皮，边没有呢不。地伢派那个嘞，人力马力的大没，他看着咱伢铁路哪里不个，叫个过来呢呢，挨着叫上块块个嘞便宜大不？二十八多个，挨着对呢，这看米线两毛面对不？到达当台个，地桌到松山铺来，俺们家几杯，看抽他的两那股是小家伙肉，记上吧，他把两那牛肉俺们买回来，二十八多个。这么要面单呢咯，真难了么可能不？到达当台个，好吧比，把这么样嘞 ，inspector 个，这么样哈这么样不？就那路天涯天涯来车嘛，地老的人呢属于多比，啊多多几呗。到达当台个，我的牙齿不好，多上药把比嘞。inspector 个，就那路个，俺们从漂亮屋来呀嘞，来一度天涯来几把啦，和高大的白个好浓浓表里。到达当台个，第六边，正面铺着大麻，好的这面里面哈，山这面路口嘞，山边那马路，路窄路路，卡家嘛土上家嘞，啊远呢有那的漂亮，啊偏对比全城里来大个，烂面路呗，这边的车个，地面里面所边的油价个，得都消费的不呢，啊面来比，山边呢山远得来你也得嘞，第六山边呢呢设施降低下嘞。新沙铺个，这对面个哈，都要加在手机里头。哎嘛，是的，对面便宜，都对面呢，都给偷了呗。哎里头，来铺个两对面是的，这车一边把个对面片，送到铺两个，都对是便宜。头先段，嘛少票一多票都找到几手的嘛。那楼面里面呢，来么路票么路，来干嘛在那边呢，都多个里两片。啊，但是的也啦，后没来意。偷个卡，阿娃人少年多，阿母他个该有哪见面耍片？哦，卡巴比，家该巴的苏妈，那大些的拉路，看伢母没不离，路大母片路，就都拉少年啦。第六位到那边，虎标来偷卡，没嘛鸡嘛，他们来什么呀？澳门里没耍片耶，虎的吃菜，路可能何必？得到米片多了伊。偷卡，得怕看嘛，交下个罗哩，没等那个闹嘛，没得来开头。李家嘛，九面家园，闹得老他们的九眼江南西罗伊。眉毛呀嘛，但爱的里亚拉多卡，他们要我表里呀，
ancient Kamia, Mammy Pujang Jolidy. Tokasia Wille, Mimi Low de Amiago, Jabon of Sanya Bibi Piri, ancient in San Sanido, Luna Dengane, Sang Yan Lango, Nayaka Kane, Tensi Yi. A long old day you dot in at the piano, Tauta Tautai. Masopu Mademiga, Lapay Time Yodihu, a Yushido Niadri. Jajanana went I le, Dabo Yagudo, Kamana Glego Jimbatu Kabile. But in Baltetu, Chen Yu Yagulai. Tayama Tatu, Masopu Long Audrey, Jane do Unkoyang, Ding it or Sago to Chuck Lego, Nyasi Simi Yue, three quart tema, a madme, Gao Yu Bile. A tema Sai Hound could add in Tay Yue. A twin eight tedo, tell you things a lily. The Kanamia three ways in Sabina, Genoa two tiny, Yakinia doing now can tie see you. Two go down, then die yan damishido, a laboring bow. Out of wine doing, then die my side do dado, lay amber the yue. Gamana go brimba bobano, tea our lenny meal bile, Genoa chay yue, not the bone yapian li. In Spadori, a mutamia may be a ma, lay la bile. ကျွန်တော်တို့အားကြည်၍ပြုံးစားလဲလဲမြန်ဟန်နေတဲလဲတက်ပုံရိုက်ဝါသနာစုတကိုကျွန်တော်တူတော်မောင်ចောင်းသားလေးတယောက်လေဒီဟာဝါသနာပါတာနဲ့တနေ့တနေ့ပတ်စံပြုံးနေတာပဲထုတ်ခါကျွန်တော်လဲအတော်နားကြပြင်တဲ့ဖြစ်အိုးဒီလိုပြုံးလို့နောက်ထပ်ရှားဝင်ခမကုန်ရရင်မတော်ပေဘူးလားမတော်လို့ဘော်လုံးကမဲလန်ချဖို့ကလက်ကြမဲဆိုရင်စကားမစုံမီခြာခနဲ့လှဲ့သွားလေ ဤ တောက်တာတောင်းထိုက်သည်သူပြောတော့စကားကိုလုံးဝပမာဏမထားဘဲအောက်တို့လှမ်းကြည့်ပြီလင်နောက်ဘေးလမ်းကြားတဲ့တွင်တစ်သားကလထိုင်များကိုမှန်ပြစ်ချစ်သူကချစ်ကောပတ်စားသူကစားမြေနေမြေဝမုံများနဲ့ခန်းစည်းအကြံတုပ်သူကတုပ်လောက်ကင်နေကြသောဟိန်နူဆေးတုပ်ကလားများအားမေးစမ်းကြည့်ခြင်းအဖြစ်ဒီအထက်ခန်းဖက်မှတဝူးတယောက်အိမ်မိုးဖာရန်တော်၎င်းအုတ်ထရန်ဖာရန်တော်၎င်း ရေးပြုံးပြင်းရတော်၎င်းလေကားကြိုးများနဲ့စွဲငင်စွဲသက်ခြင်းမတွေ့မြင်ကြောင်းသိရှိရလေသည်ထိုခဏချင်းတွင်အစ်စပတ်တော်သည်တရေနှုံးမှအကြံပေါ်ပေါ်ရစ်ကြံတထောင်တန်းဆိုသည့်မျက်နာမျိုးနှင့်ရှင်ပြလေဦးဒီမတော်တာကြီးကျွန်တော်ခုမှစဉ်းစားမိတယ်တော်တာကြီးစဉ်းစားတာကလည်းမှန်တာပဲတော်တာကြီးပြောသလိုတရားခံဝင်လာစဉ်ကမဆော့ဖြူကတကားဖွင့်ပေးနောက်ပြီးဝင်လာတဲ့သူကအပေါ်မင်းတို့အောက်မင်းတို့ပြန်ထိုး
တန်းငွေတောင်းပြီးရောက်ကြရောဆိုတာမကြဘူးဘူးလားတခါတလေဇက်ခုံပေါ်ကစနီးတပောင်တွေကပြီမဲ့အတော်သုံးဝင်နေထမ်းပင်မြေကြီးပေါ်ကနေပြီးတောင်းထမ်းပလက်စီဆင်းသေးတယ်မဟုတ်လားထီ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 ပဲနဲ့လေအိမ်ထဲမှာထီတယ်လည်းမတွေ့တော့ဘူးထီဖွင့်ပြီးသူ့ခုံဆင်းသွားလို့ပေါ့အခုပဲကျွန်တော်နက်နက်နဲနဲအသွေးပေါက်လာတယ်ဒေါက်တာတောင်းထိုက်ကချီးမွမ်းလောက်ပါတယ်အဲ့ဒီကခုံဆင်းတဲ့လူဘယ်ဖက်ပြေးသလဲလို့ဟောဟူအောက်မှာတနေ့လုံးဆေးသုံးနေတဲ့ကလားတွေမေးစမ်းပါအောင်အင်စပက်တော်ဒီပရင်ပေါက်မှခေါင်းပြူ၍မျှော်လင့်ချက်နဲ့မေးလေဟာကလားများကသူ့ကိုတခွန်းတပါးသားများပြန်မပြောဘဲတယောက်တယောက်မျက်စပြပြီးလင်းဟာရီပက်ကလားဟေစိတ်မနှံ့တော်သူဟုတယောက်ကိုတယောက်တိုးတိုးပြော၍ရင်မောကြလေ၏အင်စပက်တော်ဒီလုံမင်းစွာဒေါပွားပြီးလင်ဆေးရည်သောစကားများကိုပင်အမှားမှယွင်းယွင်းနဲ့စိတ်ဆိုးဒေါသကြီးလေမှားလက်ဆစကားကိုဆက်ကာမှပြီးလင်ကျွန်တော်တို့ပြုံးဤကိုကြီး၍ကူးဆက်တည်နဲ့မရေပဲမနေနိုင်ဖြစ်လာလေ၏ထို့ခါကျွန်တော်ကသူတို့ကိုထောင်ချလို့ကျေးဇူးတော်မမဲ့ပါဘူးထောင်ထဲကြတော့ထောင်နေရမကြံကိုဘက်ချောပြီးဆေးတုပ်ခိုင်းရင်ကျွေးရကျိုးနှက်ပါတယ်ထို့ခါအင်စပက်တော်ဒီရေယာမမျက်နှာပြင်ပြီးလင်โอ้ခမားတို့မင်းများစုံစမ်းပြီးပြီတဲ့ဒါကြောင့်ရေကြတာကိုဟုပြောပြီးလင်အပြင်ဘက်တို့ထွက်သွားလေဤဒေါက်တာတောင်းထိုက်ကသူကိုကမျက်နှာယူပဲဒီလိုလူမျိုးပန်းစိုးတန်းလိုကံမျိုးမှမှထားရပါလေကျွန်ုပ်နဲ့ဒေါက်တာတောင်းထိုက်လည်းကင်မရာများအက်ဆစ်ဒပ်ပလင်းကလေးများနဲ့ကက်ချီဇာကနာဆတ်သောလက်နက်ကိရိယာများထည့်သောတစ်တာကလေးကိုတင်ဆက်၍ထွက်ပြန်ပြီးကြံသောအခါနှုတ်ဆက်ရန်အင်စပက်တော်အားကြည့်ရှုရာအမှုထမ်းရောက်ကအထက်ထက်မှနေတဲ့အမေကြီးများဥပုသ်ဆက်ကပြန်လာလို့မေးစမ်းရအောင်အပေါ်ထက်ကိုတက်သွားတယ်။ဟုပြောတဲ့နဲ့ကျွန်တော်တို့လည်းတက်လိုက်သွားကြ၏။အင်စပက်တော်မင်းကမေးအင်ရှင်မေကြီးကဖြစ်နေကြပုံစကားအသွားလာကိုထောက်ချင်တော့အမေကြီးသားမိများသည်လူတတ်မှုဖြစ်ပျက်များကိုတိကျသိဟန်မသူချေ။အမေကြီးမှာဥပုသ်ဆောင်ရမှပြန်လာကြောင်းမှုတ်ဆိုးမှဖြစ်ကြောင်းသွားလေသူလင်းယောက်ကြမှာမြောက်ပိုင်းရှမ်းပြည်နယ်နံပါတ်မိုင်းတွင်ဆေးရည်ကြီးဖြစ်ကြောင်းသမီးနှစ်ယောက်ရှိကြောင်းတယောက်မှာကျောင်းဆံမှဖြစ်၍သ
တယောက်မှာစာတင်သားဖြစ်ကြောင်းအင်စပက်တော်မေးသည်များကိုတခွန်းချင်းဖြင့်မလွဲသာပြောပြောနေရ၏စင်စစ်တော်ကမောင်ရှာရှိကျုပ်ကိုမင်းစစ်စစ်နေရအောင်အမန်ဟောဆက်ရှင်မင်းကြီးဥပလာချရဲ့အင်းကြီးချင်းရဲ့ရောက်ပါလားတို့သည်မဟုတ်ကျုပ်ကိုရောက်ကမတော်လို့လို့လားဒီလိုဆိုရင်စံမရှိသေးဘူးသွားပါအောင်ဟုမျက်နာကြောင်တော်ကြည့်ပြီးတကားရာပြန်ကနေပိတ်လိုက်ခြင်းသောစိတ်ရှိလေ၏ဗုဒ္ဓဘာသာမင်းလေးချောင်းကျောင်းဆံမှလို့သူတမီးအကြီးမှမူအင်စပက်တော်တန်ကိုကြားကလေးကအိမ်ခန်းထဲမှထွက်မလာဘဲရှိနေ၏တမီးငယ်14နှစ်အရွယ်ကျောင်းတူမကလေးကနှစ်နှက်အိမ်ကထွက်သွားကလေးကမိမိအပေါင်းဖော်များနဲ့တူအင်းအားသို့ရေကူးပြော်ဝဲစားမလိုက်ရသည့်တွင်စိတ်ကောက်ပြီးလင်ဥပုပ်ကိုလည်းသူမဆောင်ပါဟုစောင့်ကြည့်အောင်ကြည့်ဖြစ်လိုက်ခဲ့ရာတီလာယူချိန်တွင်မိမိနှင့်ရွယ်သူအချမင်းကလေးများဥပုပ်ဆောင်ကြသည်ကိုအမိလောက်သူကမရှက်ဘူးလားကိုနဲ့ရွယ်သူတွေကြည့်စမ်းနင်တော့နှိပ်ပယ်ရောက်မဲ့ကောင်းမှမဟုတ်ပါဘူးစတာဖြင့်ခိုင်နှန်း၍အားကြအောင်ပြောတော်လဲနှိပ်ပယ်မသွားခြင်းဘူးလူပြည်မှာတဘောကြတယ်ဟုခေကာလဘူဆန်ဆန်ကျောင်းသူမကလေးတို့ဇွတ်တရွတ်ပြောနည်းဖြင့်မှတ်တီလေးစားပြန်ပြောလေ၏ဖုံးကြီးရှိသူရောက်၍ဝှက်ချပြီလင်ဂရော့ကြဂရော့ကြဟုရှေ့ကောင်းဆောင်ကတန်တီလိုက်တော့ကမိမိတယောက်တည်းငေါတောက်တောက်ကြောင်တက်တက်ကြံနေမိကိုဆိုးတဖြစ်ရောရောင်နှခမ်းလောက်ကလက်အုပ်ချီတော်လဲအဟံပန်းတိမ်မှာစဖုံးကြီးရှိကကြောင်တမျတလုံးတပါးရာများလိုက်မစုပဲဗစက်ကလီတဲ့ဖြင့်တပဲတော့ဥပုပ်ဆောင်တာမဟုတ်ပါဘူးဗျာအလကားလုံနေတာကိုကိုကိုတော့ကိုမလိမ်ဘူးသူများလည်းမလိမ်ဘူးအတန်းထဲကစီစီတို့မော်လီတို့ကီတီတို့လိန်တာတိတ်မြင်ကတာပဲဆရာမကလည်းဥဒ္ဓဖရားတွေကျယ်ကြီးလောက်တက်ပြီးစိင်းနဲ့လိန်မြောက်တာလည်းမကြိုက်ဘူးဥပုပ်မဆောက်တာတော့ထမင်းစာလို့မဟုတ်ပါဘူးဗျာပတာနေတော့လက်ထဲကင်ထားမိရင်စားမိမှာစို့လို့ပါဒီကနေ့တော့အမှန်တရိစ္ဆာန်ယုံတဲ့ရောက်သွားမှာပဲတွားရင်တော့မြောက်ကလေးတွေကျွေးဖို့ပတာနေတော့မဝယ်ပဲမနေနိုင်လို့ပါဗျာဟုတ်သူများနဲ့မသူအာမဘန်းတွေခံယူလိုက်လေဤနေ့လယ်3နာရီချိန်လောက်တွင်ရွှေတကုံစီတီကုန်းတော်တို့တက်၍အမိနဲ့အမများတို့ဒီဆရာတော်တပါးဤတရားဒေသနာကိုကြားနာနေတိခိုက်ကျောင်းသူကလေးမတ်တင်ဦးဒီနောက်နာမတိတ်တဆိတ်ထွက်ခွာ၍တရိတ်ဆန်ယုံတွင်၌ကိုတဘောအတိုင်းလှုပ်လက်စွာဂုံမျိုးပျော်ရှင်စွာလှဲ့လေရှူစားပြီးနောက်တရားဟောချိန်မီဂုံတော်ပြန်တက်လာခဲ့လေ၏ဂုံတော်တရားပွဲများ၌ဖရာလဲဖူးလှိတ်ဥလဲသူဆိုသလိုလာရောက်ကြတော့ကိုနောက်ဘိုးတို့၏မျက်စီများသည်မိန်းကလေးတို့၏ယူပါယုံကလာခံစားကြတည်တမကငါ့ကိုကြည့်ရင်ခံနိုင်ရူလာဟုသောကြာကြည့်ဖြင့်မြင်မြင်တမျှကိုရွေထားသောလက်နက်တို့၏ဘေးရန်မှပုန်းကွယ်နေရသောကြောင့်အမလို့သူမှာဘေးဘီကိုမြဆောင်းမကြည့်ပဲနေဒီကတကြောင်အမိဖြစ်သူမှာလဲတရားတန်ဖြစ်အေးရင်ကျူးတကယ်တို့ပီတိသောမနာသအိကက်ကတာကြ၍ဘဝင်တို့ဆိုက်လေချင်းကြောင်တကြောင်တမင်းငယ်သွားတိပြန်ဒီကိုမြမသိပဲတရားပွဲပြီး၍ရုပ်ရုပ်ရက်ရက်ဖြစ်မှကြောင်ကတန်းထပြန်ခဲ့ကြလေသည်အခန်းလေးခစ်ကြောင်သူရင်းတို့သောတမင်းငယ်ကယခုအင်စပက်တော်မေဆန်ပြောနေဒီကိုအနေငယ်ခမ်းမြအလေးမပြုပဲမိမိကစားနေကြဖြစ်သောချက်ခွေးတက်ထားသောညာကလေးကိုထရံတွင်ဆဲထားသောဆက်ဝိုင်းတို့မဝင်ဝင်အောင်အာကျုံမှန်သက်လေးချင်းကစား၍သာနေလေသည်အမိလောက်တို့နှင့်စကားပြောဆိုနေသောအင်စပက်တော်၏မျက်စိများမှာမြားပြင့်နေသောလက်ကိုယ်သာငေးဆိုင်လျက်ကျွန်တော်တို့တက်သွားတော့ခါကျွန်တော်တို့အားမျက်စာပြေ၍ဟိတ်ကလေးမမင်းကဘဲလက်ကြီးနဲ့ပြင့်နေတာကိုကညာနဲ့ပြင့်မှသိမှာပေါ့မှတ်တင်ဦးဒီမြားကစားရမှာဒီအကောင်ကြီးနဲ့အယောဝင်လိုက်တာဟူသောမျက်ဆောင်မျိုးဖြင့်ကျမကလေးမဟုတ်ဘူးကလေးမမခေါ်နဲ့နာမည်ရှိတာပဲမှတ်တင်ဦးခေါ်ပါလားအင်စပက်တော်ကြီးခနေငါမှဘယ်နေရာမှအပေါက်လည်းမသိပါကလားဟုအောက်မေ့အံ့အားသင့်ပြီးလင်မျက်နာပြင်၍အေးအေးမှတ်တင်ဦးရဲ့ညာနဲ့ပြစ်စမ်းပါမှတ်တင်ဦးကကျမဘယ်တန်နေဓာတ်နဲ့ဖြင့်ရောတာတဲ့မှာပဲအိုးရှင်တော်စာတတ်တဲ့လူပဲရှင်ဝမ်းထဲမှာပုံနာကလေးရှိတယ်ထင်တယ်ရှင်ဘာလို့ပြောသလဲဒါဖြစ်ပြပြစမ်းပါ sorry ဒါမရှိဘူးဒါရှင်တော့ okay ပဲဒါဘယ်ရောက်တော့သလဲအိုးဒါကျမလုံးမဟုတ်ဘူးရှင်ဘူးမဟုတ်ဘူးစကားကိုကောင်းကောင်းပြောပါမင်းဒီကနေ့ဘယ်ရောက်သလဲရှင်နဲ့ဘာဆိုင်သလဲမပြောဘူးထိုချိန်ထိအင်စပက်တော်ဒီအိမ်ပေါင်းဝတွင်ရက်နေလေသည်ကျွန်တော်တို့လည်းနောက်ကရက်လည်ရှိသည်အင်စပက်တော်ကအိမ်တို့တလန်းတို့လည်းမပြောဘဲနေလို့ရမလားပြောမှပြီမေထိုကမိခင်လို့သူကအလိုဘယ်လိုလူစားမျိုးလဲအကောင်းမတ်လို့စကားလက်ခံပြောနေတယ်မူးလာသလားဘဲနဲ့မိမမှတ်တယ်လေထိုကမတ်တင်ကဖဲ့ဖဲ့အမေ
she do la wen la ba ze a khu thwat ma la ma thwat bu la hu lat twin kain tha do mya kle ne ywe do kha inspector ga phe pe lai ba pye ba ze tamu a pyin na mu phit ma bo palai khu khan mu le lu tat mu law yee ji da be thu ka mi khin lo lu ga palai ba mu ba kai sa lu ma a khan ma la de chin ma ye inspector ga ma ma ba bu khan mya tamii kain ne da be ma le di ka ne nei khin phe tu be twa da le man man byo ba ze သူစကားကိုကြားလင်အမိဒီသမီးငယ်အားလှမ်းကြည့်လိုက်တော့ကမျက်နာပြတ်နေသည်ကိုတွေ့ရလေ၏ထိုကအမိဖြစ်သူသည်ကြီးကြီးကြောင်ကြီးဖြစ်မဝေခွဲနိုင်ရှိနေစဉ်ကျောင်းဆရာမလို့သူသမီးကြီးထွက်လာ၍ပါမေးတာလေသူကစားတဲ့ဒါလားကျမချိုးပြစ်လိုက်တယ်ဘာလို့မလို့လဲအင်စပက်တော်ကအဲ့ဒီဒါကြိုးပဲမှလဲထိုကဆရာမကအိုးပဲသိနိုင်မလဲသူကစားတဲ့ဒါချိုးပြစ်ရမလားလို့စိတ်ကောက်ပြီးတင်ဦးသူဟာသူနောက်ဖေးလမ်းကြားလွှင့်ပြလိုက်တာပဲဘယ်တော့ကလဲတေးသေးချာချာသိချင်ရင်နေအောင်ဟုလက်ကိုချိုး၍ Sunday Monday Saturday Friday လေးရက်ရှိပြီတောက်ကြနေညနေ 9:00 လောက်ကိုပဲဘာပြုတ်လို့လဲသိချင်သေးသလားပြစ်လိုက်ရမလားပြစ်လိုက်ရမလားလို့ပြောင်းနေလို့မတော်ချေဦးလွန်လက်ဦးလွန်ရှိမှဆိုလို့ဘယ်လိုလုပ်ချိုးသလဲသိချင်သေးသလားအဖျားကိုသူနဲ့ထုချိုးလိုက်တယ်ဘာမင်းအောင်မလဲအင်စပက်တော်ဒီမှတ်တင်စုအားခြေဆုံးကောင်းဆုံးခေါ်တော်ခဲ့သူပါဆက်အပြေသာငေးကြည့်လျက်ငိုင်နေရမှာဒီလိုပြောနေလို့မပြီးဘူးအောက်ထပ်မှာလူသတ်မှုဖြစ်နေတယ်ခမားညီမနှိခင်းကဘဲသွားတယ်လေမေးကြည့်ပါထိုကမိခင်လို့သူကအလိုဘယ်ထက်မှာဘဒုသက်ထားတယ်လေအင်စပက်တော်ကအောက်ထပ်မှာတယောက်ထဲနေတာဘယ်သူဖြစ်ရအောင်မလဲနှိခင်းကခမားသမီးကလေးဘဲသွားတယ်လေတာမေးပါအမိဖြစ်သူဒီတမိဘဲမှမသောအကြောင်းသိတော့လေတမိကိုကြည့်ရခြင်းမှာအာမရတဖြစ်တခုခုအကြောင်းရှိလို့သာငါတမိမျက်နာပြတ်တာပဲဟုစဉ်းစားမိတည်နဲ့မိတို့ပြောရမိကိုချင့်ချိန်ရတည်နဲ့အာသာသာဖြစ်ချာလေ၏ဆ ्याम မတ်တင်စုမှလည်းထို့တူပင်မတ်တင်ဥမာမူတိတ်တဆိတ်ထွက်ကတယောက်တည်းကျူးကျူးကြောကြောဖျားမှတရိဆန်ယုံရောက်မိန်ကလေးတမဲနဲ့သွားဒီကိုလူသိမှဆိုမူသားလည်းမပြောလို့ဒီအတွက်အနေကျွေခေါင်းမဖို့ပဲနေလေ၏ထိုခိုက်တွင်ဒေါက်တာတောင်းထိုက်သည်အိမ်ပေါက်ဝါမှသိုးဝင်၍အိုးတောင်းငွေစုကျွန်တော်ကိုမမှတ်မိဘူးလားတောင်းထိုက်လေဥပိုးစင်နဲ့တော့အင်မတန်မိတ်ဆွေကြီးတွေပဲကျွန်တော်ကောင်းကောင်းမှတ်မိပုံမရဘူးဟိုအောက်ထက်ကမစိုးဖြူကိုဘယ်သူဓာတ်နဲ့ထိုးထားမှန်းသိဘူးမနက်က7နှစ်ခွဲလောက်ကိုအဲ့ဒီကိစ္စနဲ့လာတာဒီကအင်စပက်တော်ကြီးကမမေးသက်လို့ပါအင်စပက်တော်ဘက်တို့လည်း၍တင်တယ်လဲမအောင်မိပါနဲ့ကျုပ်မေးပြစမ်းပြစီမနက်က10နာရီနဲ့12နာရီအတွင်းမှာမှတ်တင်ဦးပဲမှာရှိတယ်လေ3ရောက်တပြန်နေဥပုပ်ဆက်မှာအလေတော့ရမှာဥပြားတော့ရမှာဒေါက်တာတောင်းထိုက်ကဟိုမှာရှိကြောင်းဖုန်ကြီးတွေပါတွေအားလုံးတက်တည်ရှိမှာပေါ့နော်အမေတော်ငွေစုကအိုးအကုန်လုံးတက်တည်ရှိပါတယ်အင်စပက်တော်ကနေပါဦးသူတို့ဟာက3ရောက်3မျိုးပြောနေပါကလားတယောက်ကဥပုပ်ဆက်တယောက်ကလေတော့ရတဲ့နောက်တယောက်ကဥပြတော့ရတဲ့ဘယ်သိန်းယုံအောင်မလဲထို့ကတော့တောင်းထက်ကဩမောင်ကရန်ကုန်ကိုရောက်တာမကြသေးဘူးထင်နေဖုန်ကြီးเจ้าများနဲ့လေဝေးတဲ့လက္ခဏာပဲဒီကုန်းနေရာကိုဥပြဆိုတဲ့ဖုန်ကြီးကစပြီးတော့ရเจ้าတီလို့ဥပြတော့ရတဲ့အခုရှိနေတဲ့ဥကောသလလက်ဆက်ကြတော့အလေတော့ရလို့တွေ့မြင်နေသို့တော်လေရှေးကြကြလူတွေကတော့နှုတ်ကြိုးနေလို့ဥပြတော့ရပဲခေါ်ကြသေးတယ်အဲ့ဒီကုန်းပေါ်မှာကိုစရနဲ့ကိုဥပုပ်ထွက်ဆောင်ကြတယ်။စကားမဆက်ခုတင်ကချိုးပြတဲ့ဆိုတဲ့ဓာဟာဘယ်လိုဓာမျိုးလဲပြောပြစမ်းပါ။မှတ်တင်စုက"အိုး၊တန်ရိုးနဲ့မောင်းချတာ။တန်ကြီးတက်ကလေးပါ။မောင်းနှောင်ချလို့မရပါဘူး။သူဘယ်ကရှာရှာပွေပွေရလာတယ်မပြောတတ်ပါဘူး။အဲ့ဒါအင်္ဂလိပ်နှခမ်းမှသွေးပြီးတတတတ်နဲ့ပြစ်ကစားနေတယ်။မှတော်တဆသူ့ပြန်မှန်လဲဒုက္ခပဲ။သူကတော့ယောက်ျားကလေးထက်ကဲသေးတယ်။ဒေါက်တာတောင်းထိုက်ကအိုးရှမ်းပြည်နယ်မှာနေဖို့တော့မရအောင်မယ်ရှမ်းတမြောင်များဘယ်လိုနေသလဲတော်ငွေစုကသူတို့ဖေရှိတုန်းကကျမသာနံပါတ်မိုင်းကိုတစ်ခေါက်နှစ်ခေါက်ရောက်ဖူးတာပါသူတို့ကရှမ်းပြည်နယ်ဘယ်စီမှာနေမှန်းတော့မသိဘူးဓာများတော့ကြောက်လွန်းလို့ဘယ်လိုနေလဲသိဖို့နေနေတာဒါအိမ်မှာတော့တာလီဓာထက်လျင်မကင်ဝင့်ဘူးအိုးဒီတငယ်မမစောပြူဖြစ်မှဖြစ်ရလေတဲ့ဥုံတုံတဲတုံရှိလိုက်ပါပြီအခုဘယ်မှာလဲဒေါက်တာတောင်းထိုက်ကဆေးရုံယူသွားပါပြီဒါနဲ့အင်စပက်တော်ဘာများတည်လို့သေးသလဲအကြောင်းမထူးပါဘူးထင်တယ်။ဟုတ်ပြော၍ပလိတ်အရာရှိကြီးအားကြီးလိုက်တော့ခါရှာရှည်နေအုံးမီကိုတည်တည်ဖြစ်စကားသက်၍
ချိန်နှက်လောက်ပြီးတင်နေတွားကြပါစို့ဒုက္ခများများလည်းဥပုပ်ကြီးနဲ့နောက်ဆက်လာပေးရတာအားနာပါတယ်ဟုတ်တဆက်တည်းဒေါငွေစုဖတ်တို့လှည့်၍နှောင်များမှလာပြီးစကားစမိရှေးဟောင်းနှောင်းဖြင့်လာပြောပါအောင်မယ်ခွင့်ပြုပါအောင်ဟုတ်လက်ထွက်လျာအင်စပက်တော်ကြီးမှကြီး၍အာမရတိဆက်ပြေးပြင်းမျက်နှာထားနဲ့မတ်တင်စုမျက်နှာကိုလဲပြန်အောင်ကြည့်လက်မလွဲသာလွဲသာထွက်ခွာခဲ့လေ၏အင်စပက်တော်ကြီးမှကြီး၍ဝါနိုင်စပင်မရှိမှန်ပေမိအကြောင်းတော်ကကျောင်းဆရာကလေးမတ်တင်စု၏မျက်နှာကလေးမှာမျက်လုံးမျက်ခုံးမဆ၍အသားအရည်နှင့်တကွကောင်းချင်း၆တွယ်နှင့်ပြည့်စုံပုံမှာယခုကဲ့သို့မပြုတ်မပြင်းဥပုပ်ဆောင်နေခိုက်မှပင်လင်ရှင်းမြမာမင်းများရှိခဲ့ပါကတော်ဆက်လောက်ပေသောကြောင့်သည်သို့သောအင်စပက်တော်ကြီးရှုစားခြင်းကိုဥပိ္ပခါပြု၍ဒေါက်တာတောင်းထိုင်အားဒီလိုရေးထဲမှာအနောက်ရှက်မှကာကွယ်ပါပေသည်ပေါင်းတင်းထိုက်တဲ့မိတ်ဆွေကောင်းတယောက်ပါပေသည်ကျေးဇူးတင်လာပါတယ်ဟုသောခေါင်းငိတ်ချင်းဖြင့်နှစ်ချိန်မြဆက်လိုက်သောခေါင်းကလေးမှာနှွဲ့မှုနှွဲ့ရာရှိလာချေတီတကားလှေကားနှစ်ထက်သုံးထက်မြဆင်းမိတော့ခါဦးတောင်းထိုက်သည်တဖန်ပြန်သက်၍"အိုးကျုပ်လက်ဆွဲတစ်တက်ကလေးမိထားခဲ့တယ်"ဟုပြော၍ဘယ်တော့ခါမြမိလော့ခြင်းမရှိသောသူတယောက်သည်ယခုတခါမေချင်းကရေးပုံတော့တည်မလာဘူးသူခင်ဗျာလဲ1500နဲ့မကင်းသေးတဲ့ပုရုษင်ပဲဟုတွက်ရေးချလိုက်ရလေသည်သို့တော့အင်စပက်တော်မှမူဦးတောင်းထိုက်ပေါ်၌လွန်စွာမှအိတ်တာမကင်းရှာပဲပြန်ကြည့်ပြန်ကြည့်ဖြင့်လေကားကိုဆမ်း၍ဆင်းရရှာလေသည်ဦးတောင်းထိုက်သည်ခနာချင်းပေမိသားခဲ့သောတစ်တာကလေးကိုဆွဲ၍ဆင်းလာလေ၏၎င်းနောက်အလေထက်တွင်ပွဲစားကြီးကိုခေါ်၍ဆင်းခဲ့ကြလေသည်အောက်သို့ရောက်တော့ကအင်စပက်တော်အားပွဲစားကြီးကားနှင့်ပင်ဒေါက်တာတောင်းထိုက်၏အလုတ်တိုက်တို့လာခဲ့ကြလေ၏အခန်းကထူးဆန်းသောစာအလုတ်တိုက်တို့ရောက်တော့ကပွဲစားကြီးထမထမှန်သိရသောအကြောင်းများမှာမတေးမီ15ရက်လောက်တွင်သူမမဆောပြူမှာများစွာစိတ်လက်မှတ်ချမ်းမသာရှိနေကြောင်းကိုပြောပြသည်မှာကလားလေးလှုပ်ခေါ်လို့တနေ့ကျွန်တော်အိမ်ကိုသွားတယ်ဟိုရောက်တော့မျက်စိမျက်နှာပြက်ပြက်နဲ့စကားမပြောဘဲနေရမှကျွန်တော်ကဘာများစိတ်မချမ်းသာစရာရှိသလဲဦးကြီးကိုပြောတို့မှာအရင်ချဆို၍များများဆဆမရှိဘူးဦးကြီးကူညီနိုင်သလောက်ကူညီမယ်လို့အတန်တန်ချုံမော့ပြောတော့မှဟောဒီစာနာဆောင်ကိုထုတ်ပြတယ်ပထမစာတီဘောမျိုးတောင်ပိုင်းရှမ်းပြည်နယ်လှဆန်းတရက်နေ့တီးခံရွေးဖက်ပါမရှင်ကိုသိန်းတန်နဲ့ညီမတို့မှာတယောက်တယောက်မြင်လင်မြင်ချင်းချစ်ခင်ကြသည့်နဲ့ပေါင်တင်းဆက်ဆံခဲ့ကြရာယခုကျမမှာပဋိသတ်တွေကိုလာရှိမှမယားကြီးရှိကြောင်းကြားသိရ၍ကောင်းအောင်နဲ့မျက်ရည်တုံနေရပါသည်ကျမတို့မျက်နှာနှိုင်းစားသောအမမကလေးမရှိလွတ်လပ်ပါသည်ရှေရှေတော့မပြောပြစေနဲ့တဘောကြီးကြီးထား၍ကိုသိန်းတန်ပေါ်မှာအမကစိတ်ဖြက်စီလိုပါသည်ဒုတိယစာတီဘောမျိုးတောင်ပိုင်းရှမ်းပြည်နယ်လှဆန်းစေရဲ့ပထမစာရေးပြီးနောက်အမထံကလည်းမကြားရကျမမှလည်းဒီစိတ်နဲ့တနေ့တနေ့ပူဆွေးတီထက်ပူဆွေးဒုက္ခရောက်တီထက်ရောက်၍တနေ့တခြားမအိတ်နိုင်မစားနိုင်ရင်ဝမှာမိတော့နေရပါသည်ကျမမှာတော့တလန်းသေးကျမတော့ဒီနှစ်ရက်အတွင်းကမှအမထံမှစာမပြန်ရင်တက်တဲ့နီးနဲ့လောက်ရပါမည်နောင်ခါတော့ကျမအဆိုးမဆိုးပါနဲ့ကျမမောင်တယောက်လေးမျက်စိကူးရအောင်ရန်ကုန်ကိုလာပါလိမ့်မည်ဦးတောင်းထိုက်ဒီအထက်ဖော်ပြပါစာနှဆောင်ကိုဖတ်ရှုပြီးနောက်ဒေါက်တာတောင်းထိုက်ကအလွန်တရာမှရုပ်တိမရှိတဲ့စာပဲမဟုတ်တာကစာရေးတယ်ပထမလုံးစာရေးသူမှလက်ရေးနဲ့တကွအတော်ပညာရှိတဲ့ယောက်ျားတစ်ယောက်ရေးပုံရင်းနှီးမျိုးပဲကိုနေတာတောင်ပိုင်းမြောက်ပိုင်းမသိဆိုသလိုတီဘောဆိုတာတောင်ပိုင်းမဟုတ်ဘူးမြောက်ပိုင်းရှမ်းပြည်နယ်ဗျမဆောဖြူယောက်ျားကတတ်တူဘုံနဲ့လိုက်သွားတယ်ဆိုတာတောင်ပိုင်းလားမြောက်ပိုင်းလားဘွေစားကြီးကတောင်ပိုင်းမြောက်ပိုင်းတော့မသိဘူးတက်သွားကြတာတော့ကရင်နီတောင်လို့ပြောထန်ကြတယ်ဒေါက်တာတောင်းထိုက်ကတောင်ပိုင်းပေါ့တောင်ပိုင်းမှာတီဘောဆိုတဲ့နာမည်နဲ့တူတဲ့မြို့ရွာမရှိဘူးထောင်းတော့သူ့ဘူမဟုတ်ဘူးဒီကတငယ်မရဘူးသူကလက်ရှိသူ့လက်ရှိသူ့လက်ထဲရောက်နေတာဒီလောက်ပူရတဲ့လားထုံးစံကြဖို့တွေ့မှာအနာကမခွာနိုင်အောင်လင်ကိုယ်တာတက်နိုင်တည်းမြပြည့်ရဲ့မာယာအမှုမျိုးမျိုးပညာမျိုးမျိုးနဲ့ကိုယ့်လက်ကမလွတ်အောင်လှုပ်ကြံနေတာကြဖို့တယ်အင်းတကယ်လို့များမြန်မာပြည်ပြန်ရောက်လို့ရှမ်းပြည်နယ်ပြန်လာရင်သာကြံမိကြံရကြံဖို့ရှိတယ်အခုလို့မရငယ်ကမယားကြီးကိုလှုပ်ပါချွတ်ပါစာတန်ပေတန်နဲ့ရေလာတာလာလောက်တယ်ဆိုတာတွေးတော့လို့မရနိုင်ဘူးနောက်တစ်ချက်ကဘယ်မိမမျိုးကဘယ်လိုလင်မျိုးကိုအခုလိုအပြန်အစံလှုပ်တဲ့ခါမှာဘယ်လိုဆိုးတဲ့လင်ဖြစ်စေဖူးစာရေဆက်ကုန်တော့အေးအေးသာသာနဲ့ပြက်ပြက်တောက်တောက်လှုပ်မတဲ့လေလှုပ်ပြန်ရင်ကောမရငယ်ထံကိုအစီရင်ခံမတဲ့လား
အကြောင်းပြန်စရာလဲလိမ့်စာမပါပါတဲ့လိမ့်စာကလည်းအမီးနေရခေါင်းပေါက်ထားသလိုတူတူပြောကြပါစို့သူစာကဘယ်နေရာမှမူမမှန်ဘူးသူစာကြီးကဗမလင်မှန်းစမ်းပါလက်တွင်ကင်ထားသောစာရေးနှိပ်ကိုပွဲစားကြီးကကမ်းပေး၍စာရေးခေါင်းပေါက်တွင်ရိုက်နှိပ်ထားသောစာတိုက်စိတ်များကိုမှန်ဘလူးနှင့်တေချာစွာကြည့်ပြီးနောက်ဒေါက်တာတောင်းထိုက်ခါကောင်းကောင်းတော့မထင်ရှားဘူးတို့ပေမဲ့ရန်ကုန်စာတိုက်ကြီးကရိုက်တဲ့တစိတ်မျိုးနေ့စွဲကတရက်ခုနှစ်လားဆိုတော့ဇူလိုင်လတရက်မှန်ပထမစာပြက်ကလေးနဲ့တိုက်ကြည့်ပြီးနောက်ဟောဒီမှာချာနေအောင်လွှဲတာကစာရိုက်တစိတ်ရက်စွဲက3ရက်ဦးတယ်စာရိုက်ရက်စွဲက3ရက်နောက်ကြတယ်နွားရှိထွန်ကျူးဖြစ်နေပါဘကောဒုတိယစာရိုက်ကဒီမှာကြည်စမ်းပါကြည့်မြင်နိုင်ဆိုတာများ KEL အားလုံးတစ်လုံးစီပြီးသားလိုက်တာမှန်ဘလူးနဲ့ကြည့်ဖို့တော့မလိုဘူးရက်စွဲက9ရက်9လအရင်တစိတ်နဲ့နောက်တစိတ်9ရက်กว่าတယ်စာရိုက်ရက်ဆွဲကတစ်ဆောင်နဲ့တစ်ဆောင်ဆယ်ရက်กว่าတယ်ဒါတွေထားလို့တီဘောကဒီလာစာထည့်သလားပြီးတော့ဒုတိယစာဆုံးတက်မှာကျမမောင်တယောက်လည်းမျက်စိကူးရအောင်ရန်ကုန်လာပါလိမ့်မယ်ဆိုတာဘာထည့်ရေးဖို့ရှိသလဲဟဲရှုပ်ထွေးပွေလီပါကလား gain ဒီစာကြောင်းတော့သိရပါကောလေမဆောဖြူကဒီစာပြပြီးတော့ဘာပြောသလဲပွဲစားကြီးကတောက်ခောက်ပြီလင်ခမားကိုဒီစာဆော့ဆော့ကမပြမိတာနားတပြတို့မဟုတ်ရင်ကောင်မလေးကတေးရမှာမဟုတ်ဘူးကျွန်တော်ပြပဲဟုတ်ပဝါဖြူကိုမျက်နာအုပ်ပြီးချက်လေငါမိုက်လို့ငါပြပဲစောဖြူစောဖြူဟုတ်တူတူကလေးလေတံဖြစ်သူ့ကိုသူဖြစ်တဲ့သူမကိုတတတတလေရာကျွန်တော်တို့နှစ်ယောက်မှာရင်ထဲများမှာတောင်စို့တလို့ဖြစ်မိလေသည်ဒေါက်တာတောင်းထိုက်က31ပုံမှာကျင့်လေတည်းဝေမကင်းတည်းများဒုက္ခဆိုတာတွေ့စမြင်ပဲရှင်မောက်ကလကိုတော်မြတ်တောင်ခိုးသား900ရိုက်တက်ခံရတယ်ဖျားရှင်ကိုယ်တိုင်တောင်ဝတ်တော်နဲ့မกินဘူးတဲ့ဒီလိုလဲဖြေမဖို့ပွဲစားကြီးရဲ့ပွဲစားကြီးကတာရုဗျာတာရုမောင်မင်းကြီးသားဖျားဖြစ်မဲ့လူခမားရှိပြီလို့ဒီလိုခါမှာတရားလက်လွတ်တာမျိုးတတိပေးပြီလို့တက်တာရာရပြီတဲ့သူကတော့ပြောချတာကိုသိန်းတန်ထံကစာရတာမကြသေးဘူးတဲ့သူတို့တော်တွေတောင်းနေကြီးတက်နေရတယ်တဲ့အခုမိုးကြလို့အလုတ်သိမ်းပြန်ခဲ့မယ်လို့ပါလာတယ်တဲ့လင်သားပေါ်မှာမယုံကြည်လည်းမရှိဘူးသို့တော်လေဒီစာကိုသူပဲလို့လောက်ရမလဲမသွေးမဆနိုင်လို့ကျွန်တော်ကိုတိုင်မင်လားကျွန်တော်ကလည်းအေးငါစဉ်းစားဦးမယ်စာငှပေးလိုက်ဆိုပြီးယူပြီးအိတ်ထဲထည့်ထားပြီးမိနေတာဒီကနေ့ဒီအင်ကြီးပဲဝင့်လာပြီလို့ဒီစာကိုအခုမှတတိရတယ်ဒေါက်တာတောင်းတိုက်ကြီးအတော်ကြာကြာကြီးစဉ်းစားပြီးနောက်ဒီစာကတော့ပြစ်စာတော့ပြစ်စာပဲဘယ်လိုရည်ရွယ်ချက်နဲ့ပေးတယ်လို့ဆိုတာစဉ်းစားဖို့တာရှိတယ်ဒါထက်ခမားတို့ဘယ်လိုတော်သလဲဆွေမျိုးဆက်ကိုနည်းနည်းပြောစမ်းပါအောင်ထို့ကပွဲစားကြီးကကျွန်တော်တို့မှာမောင်နှမနှစ်ယောက်သူ့အမေရဲ့ကျွန်တော်ရဲ့ကျွန်တော်မှာသားသမီးတယောက်များမရှိဘူးနှမကမွေးတာသမီးနှစ်ယောက်ရှိတယ်သူတို့ဖေသေးတော့အကြီးကိုအိမ်ထောင်ပေးစားတယ်အခုဆုံးတဲ့တငယ်မပေါ့မအေးကနောက်အိမ်ထောင်ပြုမယ်လို့ကြံတော့အငယ်ကိုကျွန်တော်ကခေါ်ထားတယ်သမီးအမတ်နဲ့မွေးစားတယ်ဆိုပါတော့များမကြမီဒီကလေးမလေးကလည်းပြိမ့်နဲ့ဆုံးတယ်ဒင်းတို့နှစ်ယောက်စလုံးအသက်သူရှာတယ်ဟုတ်ပြော၍ဝမ်းနေနေပြန်လေဤဒေါက်တာတောင်းတိုက်ကသူတို့မေပြုတ်တယ်နောက်အင်ထောင်ကောပွဲစားကြီးကဒီလူကလည်းပြည်စည်းဥစ္စာနဲ့ပြည်စုံတဲ့လူတယောက်ပဲကျွန်တော်တို့မောင်နှမမှာလည်းအမိဘအမွေနဲ့လယ်မြေဆိုတာပြောကြပါစို့ဘယ်နဲ့သက်ပြန်စားတော့မကုန်ပါဘူးဒီလူလည်းအသက်မရှိဘူးနှစ်နှစ်ပေါင်းပြီးနောက်ဆူဆူဖက်ဖက်ကြီးကခုနှစ်ရက်မကျမ်းမမှာဖြစ်ပြီးရုတ်တရက်ရှောင်းတခင်းတည်သွားရှာတယ်တည်ပြန်တော့လေပြည်စည်းကတူးတူးတာလာတယ်မတေခင်6လလောက်ကမှအသက်ပေါင်ထားတဲ့ငွေက3000ကျော်ထုတ်ရတယ်။အသက်ပေါင်ကံပဏီနဲ့စကားနည်းနည်းများရသေးတယ်။ဒါလည်းသူ့လူတယောက်ကထုတ်ပေးလို့ရတယ်။ပေါင်တုံးကလည်းဒီသူကပဲအသက်ပေါင်ကိုယ်စားလှယ်ဖြစ်နေတိုက်တိုက်တွန်းတွန်းလုပ်တယ်။တေတော့လေဒီကောင်လည်းပဲလို့ဒီလောက်တောင်မြန်မြန်ငွေထုတ်ရတာ။ဒေါက်တာတောင်းထိုင်က"သူဆိုတာဘယ်လိုတော်ပုံလဲ"ဘွေစားကြီးက"ယောက်ျားဘက်ကအရင်ချာဒီတယောက်ပဲရှိတယ်။တေလိုက်ထားလဲလွန်ရော"ပညာလည်းကောင်းတာရှေ့နေဆိုင်မင်းပွဲလည်းအောင်တယ်အပြိုးကောင်းအဟောကောင်းအဝစင်းကလည်းရွှင်ပါပြီနဲ့ရှေ့နေတာကောင်းကောင်းလိုက်စားမယ်ဆိုရင်ရန်ကုန်လိုနေရာမှာတော့တဲ့ယူနိုင်တယ်လို့ရနိုင်တယ်သို့ပေမဲ့လူကလေးကပြင်းနေအလုတ်ကိုအတီးချမလုပ်ဘူးအလောင်းအစားအားကြီးတော့သူ့ပိုင်ငွေကုန်တာကြပါကောဦးလေးစီကို900,000တွားတွားညှင်းနေကျုံနဲ့မလမေကလည်းတရာမျိုး50မျိုးတော့မပြတ်မလတ်ထောက်နေရတာပဲသူလည်းချစ်ပါတယ်ဟိုကချစ်ဆိုအမွေစားမွေခံမွေးစားထားတာပဲမမွေးစားလဲသူတို့အကြောင်းမပါခင်ကတည်းက
ဟိုလူကြီးကသူယူပြီးမွေးစားထားတာသူနဲ့ညာတော့ဒီအတိုင်းအတိမတ်မပြုတ်ရင်လှမယ်တဘောတေးရရောက်မှာပေါ့တောက်တာတောင်းတဲ့ကဘယ်လိုအတိမတ်ပြုတ်ပုံလဲပွေးစားကြီးကသူတို့မင်္ဂလာဆောင်နှုတ်ကလေးကပရိသတ်လယ်မှာလှမယ်ကမောင်မတ်ကြီးကိုလည်းကိတ်ကြီးမှာဩရတာဖြစ်နေအတိမတ်ပြုတ်ပြီးဆက်လက်မွေးစားပါတယ်လို့ကြေညာလိုက်တာပဲအဲ့ဒီကလေးကစောပြူကမွေးစားတာတော့မနာလို့မရှိပါဘူးလူပုံထဲမှာ ออร่าตาဆိုတဲ့စကားထည့်တုံးရမလားဆိုပြီးမေအေကိုလည်းပြစ်တယ်သူလောက်တဲ့မှတ်ကြီးနဲ့လေအရင်ကအတော်ခင်မင်ကြတာဒီနောက်တော့မရှောင်တာတဲ့အခါမှာပဲဝမ်းထဲကတော့တယောက်တယောက်ကျင်းတဲ့ပုံမရဘူးတောက်တာတောင်းထက်ကဒါဖြစ်သူကမစောပြူနဲ့အတူတူအမွေဆိုင်တာပေါ့ပွဲစားကြီးကအခုတော့သူတယောက်ထဲရတော့မှာပေါ့ဥပဒေအတိုင်းဆိုရင်တောက်တာတောင်းထက်ကဒီမောင်မတ်ကြီးဆိုတာလူပုံပဲလို့နေတယ်လေပြောပြစမ်းပါပ
တော့ပဲမဲမျက်လုံးကတဲပြီးကနာမနေဘူး။အိုးသူ့သက်ပုံရှိတယ်ကြည့်ချင်းဘာပြုတ်လို့လဲ။ဒေါက်တာတောင်းရကကျွန်တော်သိတဲ့မှတ်ကြည့်လားလို့ကင်တာဖြစ်ပြန်မိတော့လေအိမ်ကျတော့တာဒရိုက်ဘာနဲ့အဲ့ဒီတပ်ပုံလေးလှုပ်ပို့လိုက်စမ်းပါ။ပွဲစားကြီးကနှုတ်ဆက်၍ပြန်သွားတော့ခါကျွန်တော်ကခမားသိတဲ့မှတ်ကြီးကဘာတူဟာလဲ။ဒေါက်တာတောင်းနိုင်ကဘယ်မှတ်ကြီးမှကျုပ်သိထဲမှာမရှိဘူး။တပ်ပုံလိုချင်လို့ပြောတာ။ကျွန်တော်ကဒါထက်ခမရဒုံငွေစုယောက်ျားဥပိုးတင်ဆိုတာနဲ့အတော်ကျွမ်းသလား။ဒေါက်တာတောင်းထိုက်ကတခါမှမမြင်ဘူးဘူး။ဒုံငွေစုလည်းခဏမှမြင်ဘူးတဲ့။ကျွန်တော်ကဒါနဲ့နာမည်တွေဘာတွေသိပြီ။ဒေါက်တာတောင်းထိုက်ကအိမ်ပေါ်ထက်တက်တော့ကျုပ်ကနောက်ကျန်ခဲ့တယ်။စားဖို့ကလားကစားတဆောင်ကိုကင်ပြီးနောက်ကတက်လိုက်မယ်လို့တော့ယူကြည့်လိုက်ပြီးဖတ်တော့ဥပိုးတင်မယားမှတ်ငွေစုလို့သိနေတယ်။ကျုပ်ကကလားကိုအချာတန်နေကားလို့ပြောလိုက်တော့စာကိုရလိုက်တာပေါ့အဲ့ဒါကြောင့်အစ်စွဲတော်ရှိမှစာထုတ်ပေးဖို့ခက်လို့တိတ္တာကလေးကိုတမင်ထားခဲ့ရတာမိကျန်ခဲ့တယ်ဆိုတော့ကျွန်တော်ကအတော်အံ့ဩသွားတယ်မိန်းကလေးကလည်းအတော်ချောပြီးစက်တည်ရှိတဲ့ရုပ်ပဲ"အိုးဒါရီထားစမ်းပါ"တခုမေးစမ်းပြစီမသိလို့ဒါယိုးမှာသွေးတွေပိစွန်းနေတာပေါင်တာတွေဖြူကောလက်ပုံစံရနိုင်ပါမလားဒေါက်တာတောင်းလိုက်ကဒီအကြောင်းခင်ဗျားသာသိတာပဲပြုံးနေဖိမ့်လိုက်တော့ဘူးလုံးနားမထွန်းနဲ့စကားရှိမှဆိုလို့ကျုပ်ကတော့ကိုစင်းစားတဲ့နည်းနဲ့တွက်ကင်းချပြီးသားပဲသူတို့ပြောလို့အချိန်သာကုန်မယ်လိုက်နိုင်မှာမဟုတ်ဘူးစဉ်းစားကြည့်ပါလားဒီလောက်သေးသေးပြီးဒါယူသုံးလက်မှခွဲအလုံးငါးမှုရှိတဲ့ဒါကလေးနဲ့အစုံဝင်အောင်အရင်ခိုင်အောင်ထိုးဖို့ဟာအလွန်ခဲရင်းနဲ့နောက်ပြီးတော့တယိုးကသွေးတွေတုတ်ကြည့်တော့ဒါသွားပွဲရနေတာဟာအယိုးခိုက်လို့ပေါ့ဒါကြောင့်အလောင်းကခက်ဆောင်ဆောင်ကလေးနေပေမဲ့လေတော့ကအောက်တမန်တလင်းနဲ့စောင့်ပြီးဝင်တယ်လို့ဆိုရတာ။ဒါကသွေးတုတ်တာပြောမှသတိရတယ်။သွေးတုတ်တဲ့ဆက်ကူဆုပ်ကိုထည့်ယူလာခဲ့တယ်။မတင်ကလို့အာသက်စစ်စီကြည့်အောင်။ဟုပြော၍နှောက်ဖေးပတ်မှန်ပရိပောက်များနဲ့လုံအောင်ကာထားသောအခန်းထဲသို့ဝင်ကြ၍ပန်ကားဖွင့်ပြီးလျှင်စစ်စီကြည့်ရာအစိတ်ပါချောင်းကိုတွေ့ရှိရလေသည်။ဒေါက်တာတောင်းထိုက်ကအစိတ်တော့အစိတ်ပဲ။ဘာအစိတ်ဘလောက်ပြင်းထန်နေဆိုတာရုတ်တရက်မပြောနိုင်ဘူး။ဒါကိုထပ်မံစစ်ဆေးနေဖို့လည်းအချိန်မရှိဘူးထိုးတဲ့လူကတခါတည်းဓာဖြားကလေးနဲ့ထိယုံနဲ့တေအောင်တက်တာပဲကျွန်တော်ကဘေးရန်ညှိုးများလဲဒီလောက်တောင်ဒေါက်တာတောင်းထိုင်ကဒါတွေနောက်မှစဉ်းစားအခုရေးကြည့်တာရှိနေတယ်ဟုပြော၍အိတ်ထဲမှစာရေးတစ်ခုကိုယူထုတ်လိုက်တော့ကအလောင်းအောက်သွေးကွက်ထဲမှကောက်ယူသိမ်းဆည်းထားသောဆက်ကူချက်ကလေးကိုသတိရလေသည်တေးချာစွာကြည့်တော့ကဆက်ကူချက်ကလေးမဟုတ်ပဲအရှိလက်မသုံးမှန်အလျားလက်မငါးမူခန့်ငါးအမိပုံသဏ္ဍာန်သေးငယ်သောထန်းရွက်ဖက်ကလေးဖြစ်နေကြောင်းကိုသိရလေသည်ဥတောင်းထိုက်သည်ထိုထန်းရွက်ဖက်ကလေးတွင်ပေနေသောသွေးစာများကိုရေဆေး၍ကြည့်သောအခါအရင်ဖက်တွင်ရေမဆိုဘဲစီငွေ့ငွေ့ရှိနေသည်ကိုပြ၍ဒါတော့ဖျောင်းပဲလူသွေးကထွက်ဆမှုအတော်ဘူးလို့ပြောသွားတဲ့လက္ခဏာရှိတယ်အင်းထင်တာနဲ့တော့တည်မလွဲဘူးကျွန်ုပ်ကဒါကလေးကဘယ်လိုအဆက်အသွယ်များဖြစ်နိုင်တယ်လဲ။ဒေါက်တာတောင်းထိုက်က"အိုးအသွေးရှိပါသေးတယ်။လာကျုပ်စုံစမ်းစရာတခုရှိသေးတယ်။သွားကြအောင်ဆို"အခန်း6ဂေါ်ရန်ဂျီထမလန်စအလုတ်တိုက်မှထွက်လာခဲ့ကြပြီလင်။38လမ်းသို့ဝင်၍မဆောပြူနေသောတိုက်နှင့်ကြောချင်းကတ်တိုက်တန်းသို့ရောက်တော့က"အန်းကြည့်ရတာတော့ဒီလောက်ပဲကြာမှာပဲ။ဒီကလားတွေမေးစမ်းရအောင်"ဟေးဒီတိုက်မှာမြန်မာဘယ်ခန်းမှနေသလဲ
ตรงเส้นเชลัยอีบ้านด้วยมีอะไรอภิกรณ์จิกลามยาตาในจัดเพียงมีมาในเองมาชิดเล่าเพียงก้าเมื่อเลี้ยงเช่นอตโตเล็บชะชาปงยาโตกรณ์จิตเดียวก้าอปอดูมอจิบิลินอตโตเล่หัวตรงทะเลที่พมานี่เลยปรามาลุดมิวนั่นไม่เป็นเนื้อข้อเลยมั้ยบุตุนอจีน่าลุเบลักกูชินะพะจ้าดูเล่าดูยาอ่อนชาเพียงเลยที่เล่าว่าบ้องบีวดเอ อภิวบ่มีเลยนี่ลุงชีวิตเดมบูเข้ามาเนาะปกติเลยนี่ลุงบอกขอเรื่องมาละแต่เลยนี่ลุงลาลาชีเดมบูน่ารู้บ้างตัวเลยที่ลุงไปทุบบ้านทารีจริงหรอกะตัวมันขอดเลยเชื่อมโยนี่ละดาวตาดาวทักกะเอ้ตัวกูเองบอกมาชีดละหูเลิกาเทกูเนี่ยเว่แต่หันอยู่หรอกะกล้ากะมาชีจังเปลี่ยนด้วยดาวตาดาวทักกะ ตู้ข้ามาที่เป็นลุงชิวละกล้ากะเที่ยวเลยมั้งชีเนื้อเว้ยมาเลยเส้นหน้าไหนมาเนาะตู้ตัวบีเปลี่ยนลามเองมั่วบูติดตาดูบารูอารมณ์อยู่รอเลยดาวตาดาวทักกะป้าเนี่ยตัวทะเลกอร่ากาลีชีเดมูละเอดีเทมาตัวเลยที่จะทารินน่าขอบีเลยติดตาอารมณ์น่าชอบีเลยตู้ก้าวเนี่ยลูกเบ้กล้าลีเลยก้าวเนี่ยเลยง่ากูเนาะภาษาเมียจีบีเลย ตู้เบียวเลยง่ากูมาทาร์เลยง่าเบียวเลยเอลูน่าลามเองเนาะง่าอารมณ์กุลีเลวบีเมลูเบียวเลยน่าวิโรง่ากูเนาะตู้ดีฮาบีเลยตู้เบียวเลยที่อุซาลีอินเตอร์วันลาเรเนาะเปลือหูเสกเชลเชียเบียวยี่อินแค่ตัวโตกูทุบยาเลยน่าเบียวเลยเนื้อสัตว์กูเปลือยสานเนตโตเนตู้ตู้เบียเรเนาะก้าวเนี่ยเบียวเลยตู้หูปอมาเปลี่ยนได้เนาะสายเดียดีมาเปลือยหู สายเข้ากูทบยาเปลี่ยนอีทุสามาอิงเลยลุยยี่เอชิงกูเล็กแต่ทารีดีอัจจุนจุนเอ็งกูยันนี่อัจจุนเนี่ยเปลี่ยนแอคเคจังตัวกูเอาทักกะกล้าอีสานเนี่ยดูเป็นแค่จังบาชิลีดีดาวดาต้องทักกะเอ้ยกังบีลาเอชิงกูตัวเป็นไหมอะคูเอ็งบอกมาตั้งจีไหมนี่เล่นอะไรเขี้ยหูคอยแต่เปลี่ยนอะข้างกูพูดจีตัวกะเอชิงแค่เนี่ยเล็กแค่ด้วยพูมีอาทุทัสตัวยาตัวเล่ มีบุคคลมาหมู่อัตโตตันเชียงจางตัวใหญ่เลยดีช่วยชาวเนียนตะการเอาจางจูจางจามยาด้วยและในดัมมี่เนี่ยทุยไล่หลังจีชูตัวเลยแต่ส่งเดียมาด้วยมิชิเอเชียนตัวเบี้ยยีโตสายสักกูอโปซามิวตะกากูตาตัวชิลีดีนาวพีตะกากูพึ่งยีจีเลยตัวค่ะอีกข้ามามาสอบอยู่ในตัวแค่เนี่ยเต้ในจางตียาตัวเลยต้องทับพี่ยีมีบุคคลส่งเรามาตาเมียนนายเลยดี ทุกเช้ามาอันนี้เงี้ยแค่มองมีพี่เว่มาสอบพี่เรามีบุคคลด้วยแต่มีทุนเล่นดีเอาด้วยกันยากุมีนตัวค่ะแต่ดูคลิปยานาโกมีอย่างต่างเช่นพี่เป็นเลยดาวตาต้องทายก็เอาเป็นเบาหน้าด้วยทันเว่แต่ในช่วงโอกาสพี่เลยฮอร์ดิกาจีเซ่มาสอบอยู่ต่อไม่รู้ท่าแค่ไหนและเพื่อประกันเรื่องมีอะไรเด็ดตู้ทายพี่ในด่าเลยฮอร์ดงาดีกาตานี่จีเอ็มยามาเว่หูจะนกูอจีขันเลย โชว์หน้าดอดดาต้องไทยกะเป็นเดียวมั้งสูตีชาลากะก้าวหนึ่งเลยหูเบียวบีเลยขมยาดมีเนื้อทุ่งท่าเสมาหูสูบีเยี่ยชูข้างบ่อแท้แต่งกินเสียรูตบีน้ำอโปมาเทนเนตได้มาเว่ดีมาเสียเม่ยูรายาดมีวังหูเว่นาวเป็นหลังจากที่เราเลื่อนไปลอยาดมีวังหูหูเบียวบีจะมีเนื้อทุ่งร้อนเนียแต่งกินพูดว่ามาสวยอยู่เว่เปียชาเลยลี จ้าลาโตยาวุฒิมียากาเตต้าต้องช่างกูโจเน่เป็นตัวอาศัยดีเน่อาศัยคนละมาลาตาชิดอเมเม่ช่างนี้ช่างพี่เลยดีทุกช่างเลี้ยงกูเท่าจีเลยดูค่ะเช่นเดียวกันเองเลี้ยพี่ดีกูอัลเลอร์ดูเนี่ยตีนายดอเลยอาชาพี่จีมียามาเยอะเดียวมันตีนายจีอู่ต้องไทยดีเส้นลายยืดจูพี่บีเลยจ้าบาลจีเซ่หูเตต้าโจเน่ช่างกูแต่ช่างเนี่ยเสียยืดอาชาที่ช่างเนี่ยสุดเกิดตัวเต็งไรดูค่ะ จูเน่ดีกว่าดูเลยพี่จังกูตียาเลยดาวตาต้องไทยกะอาทูบย้อนในวุ้มลูกอาบูฮอดีการันนี่บีที่ดูเลยเนี่ยเชนเนี่ยฮะเล่าจีจะมาฮูบย้อนได้ด่านจีเลยยะมาสอบอยู่แล้วไปพี่พี่ดอเนียเน่เต้เนี่ยดีกว่าตัวยาอยู่มีอาสวะอ่างอมีเลยดีดาวตาต้องไทยกะกายเชนกูนี่ไหมตัวจ้าอุ้งซูฮูเปียเซนลายาด้วยกล้ากูไม่ได้พี่ทูลุยลงยาตะจังกูตียาหรอกค่ะ จ้าละเนี่ยแม่เมตตาทารีสุบกละตู้สาเทมาเบียวดาวเอ
ောင်တော်မျက်စိကူရအောင်လာမယ်ဆိုတာဟေးမင်းပါလိုက်ခဲ့ဟုကော်ရင်ဂျီကလာကိုပါအလုတ်တိုက်တို့ခေါ်သွားလေဤဒေါက်တာတောင်းထိုက်ဤစုံထောက်ရုံခန်းသို့ရောက်တော့ခါပွဲစားကြီးထမပေးဖို့သောဓာတ်ပုံကိုဥစွာယူကြည့်ပြီးနောက်အပေါ်တွင်ဖျောင်းဆက်ကူထပ်ပြီးတကလားခေါင်းပေါင်းနေရာတွင်ပွားပွားမျက်စိပေါ်တွင်မျက်မှန်လုံချီနေရာတွင်ရှမ်းပေါင်းပြီးရေဆွဲပြီးနောက်ကော်ရင်ဂျီကလာအားပြတော့ခါဟမ်ဆပ်ဒီလိုပဲသူကောင်းနေငါ့ကိုပတ်စံများကြည့်ပေးတယ်ဒေါက်တာတောင်းထိုက်ကဘဲနဲ့တဘောရသလဲလာတခုချက်သေးတယ်ဟုခေါ်၍ယူလာခဲ့တော့တမြောင်အင်္ဂလိပ်တွင်ကိုရေနှစ်ဆေး၍တက်ခွဲကြည့်ပြန်ရဒါသွားမှရတော့သွေးသွင်ပါတော့အစိတ်မျိုးပင်ထပ်မံသွေးရှိရပြန်လေ ဂိုင်းဆက်ကူနဲ့မှင်ကလောင်သွားဆွဲပုံအားလုံးရှင်ပြန်ကြည့်ဟုမဆောဖြူကိုပေးသောစာများနဲ့အင်ရှင်ကိုပေးသောစာများကိုနှိုင်းကြည့်တော့ကဆက်ကူချင်းသူစိမ့်လဲလဲမှင်အောင်ချင်းသူကလောင်သွားချရာချင်းသူကြောင့်တွေ့ရလေ။ဒေါက်တာတောင်းထိုက်ကကော်ရင်ဂျီကလာဟေးဟေးအရာမင်းမြင့်ရထားနံပါတ်မှတ်မိသလား။ကလာကမှတ်မိတယ်။အေကဆိုချဲတာလီဒိုးလံပါဘုံဘေဟိုတယ်နားမှာရက်တဲ့လူပဲ။ဒေါက်တာတောင်းထိုက်ကအေးအေးသွားရှာချေးမြင်မြင်ရော့နင့်ဒီရထားကလာကိုအခုမြင်မြင်ရအောင်ခေါ်နိုင်ရင်နောက်ထပ်များကြည့်ရအောင်မေဟုပြော၍ငွေနှစ်ချက်သူ့လက်ထဲသို့ထည့်လိုက်သောအခါကလားမှာဝမ်းသာစွာဆင်းပြေလေ၏ထိုချိန်မှာမိုးချွတ်၍ခုနှစ်နာရီကျော်ကျော်ရှိနေလေပြီကလားပြန်မလာမချင်းနိုင်ကိုသာခဏခဏကြည့်၍ဦးတောင်းထိုင်မှာအထဲဝင်ပြင်ထွက်အငြိမ်မနေနိုင်အောင်ရှိလေသည်မကြာမီတွင်ကလားသည်မြင့်ရထားနှင့်ပြန်လာသောအခါကျွန်တော်တို့သည်ပန်းစူတန်းကတ်ကိုဦးစွာမောင်းနေစေ၏အင်စပက်တော်မင်းကအဝမှစီ၍အစင်သင့်ပဲကျွန်တော်လည်းပြောမလို့မတင်ဦးကိုဖမ်းဖို့ဝရမ်းထုတ်ပြီးဝင်းထောက်ကြီးလက်မှတ်ထိုးဖို့ပဲလိုတော့တယ်ဘဲနဲ့လုံမလဲဓာပစ်ကောင်းဘဲကျော်ဒေါက်တာတောင်းထိုက်ကဒါထားပါဦးမနှက်ကြတော့ထုတ်တာဗောခင်ဗျာဝရမ်းကိုအခုကြုတ်ပြောတာတခုလုံစမ်းပါဟုနာနာတွင်ကဲ့၍ပြောပြီးနောက်ထွက်ခဲ့ကြလေဤထိုမှတပန်းပွဲစားကြီးအိမ်တို့သွား၍ဝင်ခေါ်ပြီးတကလားဒေါက်တာတောင်းထိုက်သည်ယထာကလာအားဓာတ်ပုံကိုပြ၍ဟေးဂါရီဝါလာနေခင်းကဒီလူသွားတဲ့အိမ်ကိုသွားဟုပြောတော့ခါကလာသည်ဓာတ်ပုံပေါ်မှဖျောင်းဆက်ကူကိုလှန်လို့၍38လမ်းသွားတယ်နော်ဒီလိုရှိတယ်ဖျောင်းဆက်ကူတွင်ဆွဲထားတော့ပုံကိုထိုးပြပြီးလင်တဖန်လှန်၍ဟိုကြည့်မြင်တိုင်းမှာသွားတယ်နော်ဒီလိုရှိတယ်ဟုအောက်တွင်ရှိသောမောင်မတ်ကြီးဓာတ်ပုံကိုပြလေ၏ဒေါက်တာတောင်းထိုက်ကအေးအေးမြင်မြန်မောင်းမြင်မြန်မောင်းဒိုးနောက်ကလိုက်ခင်မင်းဟုပြော၍ပွဲစားဥဆန်လှကားပေါ်တို့တက်ကြလေ၏ကြည်မြင်တိုင်းဆန်းချောင်းမင်းလန်းအိမ်တိန်တို့ရောက်၍မောင်မတ်ကြီးနဲ့တွေ့လို့ကြောင်းပြောရာအခုပဲမြင်းလဲကလေးနဲ့ထွက်သွားတယ်ပစ္စည်းတွေနဲ့ဟုပြန်ပြော၏အိမ်မပြန်ထွက်၍ပွဲစားအားဒေါက်တာတောင်းထိုက်ကနေပါဦးသူကဘယ်စားသည်လဲမေးဖို့ကျွန်တော်မေ့နေတယ်ပွဲစားကကွင်းကောက်6ရွာကျွန်တော်လဲဟိုစားတိပဲအခုဘာဖြစ်တာလဲနားမလဲလို့ပြောပါဦးဒေါက်တာတောင်းထိုက်ကဒါဖြင့်ရန်ကုန်ကလိုက်ရင်ပြည်မြင့်ရထလမ်းဘက်ကပေါ့မြင့်ရထကလာနဲ့ကော်ရန်ဂျီကလာနဲ့အားခြေနဲ့အောင်ပြီးပြီလင်ကားနဲ့ကြည့်မြင်တိုင်းပူတာတို့သွားကြရာမတွေ့သဖြင့်ရန်ကုန်ပူတာကြီးတို့အပြင်းမောင်းသွားကြလိရန်ကုန်ပူတာကြီးတို့ရောက်တော့ကနောက်မှပလိတ်သားများလဲမထက်မနာရောက်လာ၍လူစုခွဲပြီးလင်ဘူတာသွင်းတို့ဝင်ရှာရာထွက်ရန်ပထမခေါင်းလောင်းထိုးပြီး၍3မိနစ်သာကျန်တော့ဒီဖြစ်၍ခရီးတယ်များမှာတွဲပေါ်တို့အားလုံးရောက်ရှိနေကြောင်းတွေ့ရတော့လေမောင်မတ်ကြီးမှာအရေးအယောင်များမမြင်ရချေ၎င်းနောက်ဦးတောင်းထိုက်သည်မြေတားဟိုတယ်ဒုတိယခန်းဝသို့ရောက်၍ပွဲစားကြည့်ဟာဟောဟိုအထဲမှာခမားရှိကဝင်ကျုပ်တို့နောက်ကလိုက်မယ်ဟုပြော၍ဝင်ကြတော့ခါမောင်မတ်ကြီးသည်တောက်နေတော့ဖန်ခွက်ကိုကင်လျက်ကျွန်တော်တို့ဟာတစ်ချက်မော့ကြည့်ပြီးနောက်ပြုံး၍တဖန်အတွင်းဘက်သို့လှည့်လိုက်တော့ခါအင်စပက်တော်ကိုမြင်တည်နှင့်တပြိုင်နက်ကလထိုင်မှထ၍တခဏမျှတွေ့ဝေစဉ်းစားလေသည်၎င်းနောက်အင်ဂျီအိတ်တွင်မှတေးငယ်သောပလင်းကလေးကိုဆွဲထုတ်၍တောင်းနေသောဖန်ခွက်ထဲသို့ထည့်တွန်ပြီးလင်ဖန်ခွက်ကိုကျွန်တော်တို့အားမြောက်ပြပြီးလင်ကျမ်းမှကြပါစေသောဟုပြော၍မော့ချလိုက်လေ၏ထို့နောက်ဖန်ခွက်ကိုစပွဲပေါ်သို့ချပြီးလင်ဟာဟာဟာသူတက်ရဲ့ရင်ကိုတည်ရဲ့မလာကြပါဗျာကိစ္စပြပါပြီဟုပြော၍ထိုင်ချလိုက်လေ
ထိုအမူအရာအားလုံးမှာတက္ကနာချင်းများဖြစ်၍မောင်မှတ်ကြီးဘာလုံးမီကိုရိမ့်မိတော်လဲသူ့နားတို့ကြိုတင်ရောက်နိုင်ခြင်းကမဆွမ်းတစ်ဖြစ်ကျွန်တော်တို့အားလုံးငေးလက်သာရှိကြ၏နောက်၅မိနစ်တွင်မောင်မှတ်ကြီးသည်အပြုံးမပြတ်ဘဲထိုင်နေရာမှဇပွဲပေါ်တွင်လက်တင်၍ခေါင်းငိုက်ဆိုင်သွားလေ၏ဒေါက်တာသောင်းထိုင်ကနည်းနည်းကလေးနောက်ကျသွားတယ်သူခင်ဗျလုံးလာဆိုင်ထုတ်စူးစားရကြိုးမနှက်လိုက်တာအမွေကလေးများမှခံစားမသွားရဘူးအမွေဆိုတာဒါကြောင့်စားထိုင်မှစားရတယ်ဆိုတာပဲသို့တော့ကျုပ်တို့ကတော့သူနောက်ထပ်တက်မယ်အသက်တချောင်ကယ်ဆယ်ကြိုးနှက်ပါတယ်ပွဲစားကြီးကနောက်သူဘုဒ္ဓကိုတက်အောင်ပါလေဒေါက်တာသောင်းထိုင်ကအိုးဒီအမွေကိုသူခံစားဖို့လမ်းထွင်နေတာအောင်မြင်နေဖို့ကြားမှာခမားနှမဒေါ်လာမေတယောက်ပဲကျန်တော့တယ်မဟုတ်လားကိုင်းအင်စပက်တော်ကျွန်တော်တို့တာဝန်တော့ကုန်ပါပြီခမားအလုပ်ပဲကျန်တော့တယ်အလောင်းကိုစိမ့်ုံပို့ဖို့ဟာဟိုတယ်နောက်ဖေးပေါက်ကတိတ်တိတ်ထုတ်ရရင်ကောင်းမယ်သို့တော့ရှေ့ကလူတွေတိတ်ဝိုင်းနေလိမ့်မယ်ဟိုတယ်ရှေ့ပေါက်ကလည်းလူမသိခင်ပိတ်ထားရင်ကောင်းမယ်ဟုပြော၍ကျွန်တော်တို့ထွက်လာခဲ့လေပွဲစားကြီးမှာသူမသည်ဒီကိုဝမ်းနဲ့နှမျောတော်လဲနှမအသက်ချမ်းသာရသည်ကိုထောက်ဆာ၍ဖြေရလေသည်ဒေါက်တာတောင်းထိုင်ကဟောဒီလူနှစ်ယောက်အင်စပက်တာနဲ့မောင်မတ်ကြီးသူတို့မျက်နှာပေါက်ပုံခေါင်းပေါက်ပုံအင်္ကာရုပ်နဲ့သူတို့ပြုပုံမူပုံနဲ့မလိုက်ဘူးလားတယောက်ကထိုင်းသလောက်တယောက်ကညံသွားတယ်တယောက်သွေးနှဲသလောက်တယောက်ကရဲရင်တယ်ကျွန်တော်သူတို့ရုပ်နဲ့ဓာတ်ပုံကိုမြင်ကလေးကအတော်ကဲခတ်မိတယ်အဲ့ဒါဦးကောင်မျက်နှာတို့ကိုစမ်းသပ်ကြည့်ရှုခြင်းဖြင့်လက္ခဏာဖတ်သောကျမ်းထဲကပညာပဲထို့ကကျွန်ုပ်ကဟုတ်ကဲ့ကျွန်တော်ကလည်းဘယ်ပညာမျိုးမစို့စီးပူးထိုက်ပါသေးလို့ဝန်ခံတာပေါ့မလုံအပ်သည်သာရှိသည်မတတ်အပ်သည်မရှိလို့ပညာရှိကြီးများစကားရှိပေတာပဲဒါထက်စကားမဆက်ဟိုအလောင်းအောက်ကကောက်ယူခဲ့တဲ့ထန်းရွက်ဖက်ကလေးဟာဘာလဲဗျဒေါက်တာသောင်းထက်ကမြားဖင်မှာငါမိလို့မြားလန်းဖြောက်အောင်တတ်ထားတာမမြင်ဘူးလားမှတ်ကြီးကတိတ်ညံ့များတဲ့ကောင်ပဲတမျောင်မှာနောက်ကဘယ်လိုလုပ်ပြီးတတ်တယ်တော့မသိဘူးဖျောင်းတော့တွေ့တာပဲရုံတောင်ပြင်ခွေးမြောက်လိုက်အောင်စာရေးတာမကောင်းဘူးလားကောင်းပါရဲ့သို့တော်လဲလောဘတက်သွန်းအာကြီးတော့အလွယ်လွယ်ချော်ချော်ဖြစ်တာမျိုးပဲဟုတ်ကဲ့ပါခင်ဗျာဒီနေရာလေးမှာပဲဆရာကြီးရွှေဦးတောင်ရေးသားထားတဲ့ရှမ်းတမျောင်းဆိုတဲ့ဝတ္ထုတို့လေးပြီးဆုံးလို့သွားပါပြီခင်ဗျာနားဆင်ပေးသူရောက်စီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ